mojine, ši se inet, kijem nemau to mamie. Yeah.
谁敢来白露天用几斤面也将我妈睡这给我卡地走起你不如现在是在你那看来少的是你开马的沙的压力你拥有飘马西大家见面不听你白露冰卡也打雷没得三年不如送专门多巴黎北京别卡门多米用几斤面的是你开马的沙的压力你拥有飘马西大家见面不听你白露冰卡也打雷没没耶耶耶用几斤面的沙开面你
တကုန်းနဲ့စုံလင်တော်ပြရှင်ရှင်လုံးဝီမြင်တယ်မိုင်မိမိရတဲ့ခင်သွေးတော်ဂျာရာတီမြေတဲ့ကိုတော်ရဲ့မြေတား
ยิชูพยาทะคินเนตากะนายอยู่Thank you.
Jashone, the karama one day, the karama no day, kara go show be me. Tapa mea pelo ne, toka mea wine lele, pimse na ne, pietre, chondre be me. Jesu do ti manga shen dan da zo on the dark in the me need a diva kwe hey bello mi ke ke twi zile yin sai ga cho che ta zo ne kai ma de sei ta ga No, Lea, Nea, Nea, Sido, Shui, Yang, Chi, Lea, Nea, Sa, Pulo,
She said, "Yeah." 用计算不比路亚飘满经过定过来下，努力呀你呀呀西都，水扬起两两撒皮路，皮多公为看来不，那肯定撒开眼，眼塞西塞。今那几日你拉皮手。马开马的别是烟，阿听阿兄几天，马飘呀么？第六，辛苦路马为面诺他妈，独夜夜昂阿有烟鬼，孤独西卡妹，鸟里间心该碎，有几双不为路也飘满，经过定古难下，鸟里呀你呀呀西路。谁要谁两家撒皮喽？比多过没看来梦，都给得撒开眼睛塞西塞。用计算不比多也飘满，经过定古难下，鸟里呀你呀呀西都。谁要谁两家撒皮喽？比多过没看来梦，都给得撒开眼睛塞西塞。路大来啊，地之前用计算不被路也飘满，经过定古难下，努力呀你呀呀西都，水要尽量呀撒皮喽，一路不回看来梦，那天边撒开眼，人散心碎。用计算不被路也飘满，经过定古难下，努力呀你。New Rim Radio 1 ကြိုဆိုလိုက်ပါတယ် Welcome to New Rim
သက်ရှင်တော်မူသောခရစ်တော်ဖခင်မျက်နှာမနဲ့မင်္ဂလာပါ။ဖခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဖခင်ကောင်းမြတ်ပါတယ်။ကောင်းမြတ်ခြင်းရဲ့ကောင်းမြတ်ခြင်းကိုကျွန်တော်တို့ခံစားပါတယ်။နေ့စဉ်နဲ့အမြတ်အချိန်တိုင်း၊နာရီတိုင်း၊စက္ကန့်တိုင်းကျွန်တော်တို့ကိုကျေးဇူးပြုတော်မူသောဖခင်ဖြစ်တယ်။စိတ်ရှိတော်မူသောဖခင်ဖြစ်တယ်။ကဘာသူကဘာသားတွေသူ့ကိုမသိပေမဲ့သူ့ကိုတော်လှန်ဆန့်ကျင်နေပေမဲ့စိတ်ရှိစွာနဲ့တီးခံတော်မူသောဖခင်ဖြစ်တယ်။ထိုဖခင်သခင်ဟာသဘောကောင်းသောဖခင်ကောင်းမြတ်တော်မူသောဖခင်သခင်ဖြစ်ပါတယ်။ထို့ကြောင့်ကောင်းမြတ်တော်မူသောနာမတော်ဟာသာ၍ဘုန်းကြီးပါစေ။ဖခင်ရဲ့ကောင်းမြတ်ခြင်းကိုချီးမွမ်းပါれ။ဒီကနေ့လေးစားတဲ့ဓမ္မမိတ်ဆွေများကိုဆက်လက်ပြီးတော့နေစရာကောင်းတဲ့နေရာဟာဘယ်မှာလဲဆိုတာကျွန်တော်တို့နှုတ်ကပတ်တော်အားဖြင့်ပြန်လဲပြီးတော့ဆင်ခြင်ကြမှာဖြစ်ပါတယ်။နေစရာကောင်းတဲ့အရာဟာဘယ်မှာလဲလို့ပြောကြည့်မယ်ဆိုရင်တော့လောကကြီးမှာလူတွေဟာရွေးချယ်ကြပါတယ်။အမေရဲ့အိမ်ဟာနေစရာအကောင်းဆုံးပဲလို့ယူဆကြပါတယ်။ဒါပေမဲ့စားစရာမရှိတဲ့အခါမှာအမေရဲ့အိမ်ကိုစွန့်ခွာပြီးတော့တိုင်းတစ်ပတ်မှာအလုတ်သွားလုပ်ရတယ်။အခက်အခဲတွေအများကြီးခံရတာလည်းအများကြီးရှိပါတယ်။တချို့အဆင်ပြေတဲ့သူကြီးရှိသလိုအဆင်မပြေတဲ့သူတွေလည်းရှိပါတယ်။တချို့နိုင်ငံတွေသွားပြီးတော့ခိုလုံကြတာအများကြီးရှိပါတယ်။ဩစတြေးလျအကောင်ဆုံး၊အင်္ဂလန်အကောင်ဆုံး၊နော်ဝေးအကောင်ဆုံး၊အမေရိကန်နိုင်ငံကတော့အကောင်ဆုံးဆိုပြီးတော့လောကမှာအကောင်ဆုံးနိုင်ငံနေစရာကောင်းတဲ့နိုင်ငံတွေလူတွေရွေးချယ်ကြပါတယ်။တကယ်တော့ဒီလောကကြီးဟာနေစရာကောင်းတဲ့နိုင်ငံတစ်နိုင်ငံမှမရှိပါဘူး။ကမ္ဘာဦးကျန်းအခန်းကြီး6အငယ်6ခွန်8လောက်ကိုကြည့်တဲ့အခါမှာကဘာမြေကြီးဟာဖယားသခင်ရှေ့မှာမတရားတဲ့အမှုနဲ့ပြည်နေပြီးတော့ဖယားသခင်ကြည့်ရှုတဲ့အခါဖယားသခင်တောင်နှောင်တရတယ်လို့ကျမ်းစာထဲမှာဖော်ပြထားပါတယ်။ဒါကြောင့်ဒီကဘာမြေကြီးဟာတကယ်တော့ဖယားသခင်ရဲ့အမြင်မှာတောဒွန်ဂေါ်မောရာမြို့ကဲ့သို့ပဲပျက်စီးနေတဲ့ကဘာမြေကြီးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အတွက်နေစရာအကောင်းဆုံးနေရာဟာဒီကဘာမှာမဟုတ်သေးပါဘူး။ကျွန်တော်တို့နေစရာအကောင်းဆုံးအရာဟာဘယ်နေရာလဲလို့ကျွန်တော်တို့ကျမ်းစာထဲမှာကြည့်တဲ့အခါမှာရှမသက်ခရစ်ဝင်ကျမ်းအခန်းကြီး18မှာကျွန်တော်တို့တွေ့ရပါတယ်အထူးသဖြင့်သခင်ယေရှုခရစ်တော်ရဲ့တပည့်တော်တွေအများကြီးရှိပါတယ်သူ့ရဲ့တပည့်တော်900ရှိပါတယ်ကျွန်တော်တို့တစ်ကောအခန်းကြီး15ထဲမှာတပည့်တော်900ရှိတယ်ဆိုတာဖော်ပြထားတယ်အဲ့ဒီ900ထဲကနေပြီးတော့သူနဲ့ပိုနီးတာ80ရှိပါတယ်80တဲကသူနဲ့ပိုနီးတာ12ယောက်သူရွေးထားပါတယ် by name နဲ့အဲ့ဒီ12ယောက်ထဲကနေပြီးတော့သူနဲ့ပိုပြီးနီးနီးကက်ကက်နေတဲ့တပည့်တော်တွေရှိပါတယ်အဲ့ဒီတပည့်တော်တွေဟာဘာလဲဘသူတွေလဲဆိုရင်ရှမသဲကျမ်းအခန်းကြီး18အငယ်1ကနေဖတ်ကြည့်လိုက်တဲ့အခါ6ရက်လွန်သောအခါယေရှုသည်ပေတရုယာကုပ်ယောဟန်ခေါ်၍မြင့်လာစွာသောတောင်ပေါ်တွင်စိတ်ကြွယ်ရာအရသူဆောင်ကြွတော်မူ၏လို့ပြောပါတယ်တပေတရုယာကုပ်ယောဟန်တို့ဖြစ်တယ်ခရစ်တော်ဖះနဲ့ပို့ပြီးတော့နှီးကပ်တဲ့သူတွေဆိုတော့ဒီ3ယောက်ကိုခရစ်တော်ဖះနဲ့ပို့နှီးခရစ်တော်ဖះနဲ့လက်ပွန်းတတိနေတဲ့အတွက်ခရစ်တော်နဲ့ပို့ရင်းနှီးတဲ့သူတွေဖြစ်တယ်အဲ့ဒါနဲ့ခရစ်တော်ဖះကတနေ့တော့အခါမှာတောင်ပေါ်ကိုခေါ်သွားတယ်တောင်ပေါ်ဆိုတာကမြင့်တဲ့အရက်ဖြစ်တယ်တာမန်နေရာတော့မဟုတ်ဘူးတီးတက်နေရာဖြစ်တယ်လူတွေနေတဲ့နေရာတော့မဟုတ်ပါဘူးတက်ရတာလည်းခက်တယ်ပင်လည်းပင်ပန်းပါတယ်ဒါပေမဲ့တောင်ပေါ်ကိုရောက်တဲ့အခါမှာတော့ထူးခြားတဲ့အရာထူးခြားတဲ့လေအေးကိုတော့ခံစားရမှာပဲအဲ့ဒီနေရာကိုတပည့်တော်၃ပါးခက်ခရစ်တော်ဖះနဲ့အတူရောက်သွားတဲ့အခါမှာအံ့ဩပွေရဘာတွေ့ရလဲဆိုရင်အငယ်နှစ်မှာသူတို့ရှင်း၌ထူးခြားသောအစင်းအယောင်နှင့်ပြည့်စုံသည်ဖြစ်၍မျက်နာတော်သည်နေကဲ့သို့ထွန်းတောက်လျက်အဝတ်တော်သည်အလင်းကဲ့သို့ဖြူလျက်ရှိ၏အဲ့ဒီအခါမှာခရစ်တော်ဖះသခင်ရဲ့အယောင်တော်ဟာထူးခြားသွားပါတယ်ခရစ်တော်ဖះလည်းအယောင်ပြောင်းသွားတယ်မျက်နာတွေကလည်းထွန်းလင်းတောက်ပသွားတယ်ခရစ်တော်လည်းအယောင်ပြောင်းသွားတယ်လို့ခရစ်တော်အနားမှာလည်းပေါ်လာတဲ့သူတွေရှိတယ်အငယ်၃မှာမောရှင်နဲ့အေလိယသည်ထင်ရှား၍ကိုရော်နဲ့အတူစကားပြောလျက်နေကြ၏မောရှင်နဲ့အေလိယကိုအဲ့ဒီခေတ်ကာလကဘယ်သူမှမမြင်လိုက်ပါဘူးဘယ်သူမှမမြင်ဘူးပါဘူးဒါပေမဲ့ခရစ်တော်ဖះနဲ့အနီးကပ်ဆုံးနေတဲ့ဒီ၃ယောက်ဟာအဲ့ဒီထူးခြားတဲ့မောရှင်နဲ့အေလိယဓမ္မဟောင်းကာလကဖះသခင်ထူးချက်ချက်အံ့ဩဖို့ရအသုံးပြုခဲ့တဲ့သူရဲကောင်းကြီးတွေဖះသခင်ရဲ့တကယ် the man of god ဖះရဲ့လူတွေကိုသူတို့ဟာမြင်ရကြတယ်ခရစ်တော်ဖះနဲ့မိတ္တဟာယဖွဲ့စကားပြောနေတဲ့ထူးခြားတဲ့ယူပါယုံလက္ခဏာတော်ကြီးကိုဒီတပည့်တော်၃ပါးဟာတွေ့မြင်ရပါတယ်အဲ့ဒီလိုတွေ့မြင်ရခြင်းဟာခရစ်တော်ဖះနဲ့အတူနေတဲ့
ခရစ်တော်ဖခင်နဲ့အတူသွားတယ်ခရစ်တော်ဖခင်နဲ့ယဉ်နီးလို့ဖြစ်ပါတယ်အဲ့တော့ချစ်စွာသောမိတ်ဆွေတချို့လူတွေကျွန်တော် comment ပေးထားတာရှိပါတယ် Facebook မှာဝိညာဉ်တော်လိုချင်တယ်ဘယ်လိုလုပ်ရမလဲတချို့လူတွေကကျွန်တော်မေးကြပါတယ်တချို့လူတွေကလည်းဖခင်သခင်ကိုတည်ကျွမ်းဖို့ဘယ်လိုလုပ်ရမလဲတချို့လူတွေကမေးကြပါတယ်ပြောချင်ပါတယ်ကိုတော်နဲ့အတူနေပါကိုတော်နဲ့အနီးဆုံးအသက်ရှင်ပါကိုတော်နဲ့နေစင်မိတ်တဟာယဖွဲ့ပါကိုတော်နဲ့မိတ်တဟာယဖွဲ့တယ်ကိုတော်နဲ့စကားပြောတာဟာအကောင်းမြတ်ဆုံးသောအသက်တာဖြစ်တယ်ဒီအရာကိုတပည့်တော်သုံးပါခံစားတဲ့အခါမှာတပည့်တော်တွေကမနေနိုင်တော့ဘယ်လိုပြောလဲဆိုအငယ်လေးမှာထိုအခါပေတရုကသခင်ဤအရက်သည်နှေးပွဲကောင်းပါ၏လို့ပြောပါတယ်နော်အလိုတော်ရှိမယ်ဆိုရင်ကိုတော့အဖို့တဲတဆောင်မောရှေအဖို့တဲတဆောင်အေးလေးရဖို့တဲတဆောင်အလိုတော်ရှိရင်သုံးဆောင်ကျွန်တော်တို့ဆောက်ပါမယ်ဆိုပြီးတော့အမတန်မှစိတ်အားထက်သန်စွာနဲ့အာဝမ်းမြောက်ခြင်းပျော်ရွှင်ခြင်းခံစားရလွန်းလို့ခရစ်တော်ဖခင်ကိုဒီလိုတခါတည်းပဲပေတရုကထပြီးတော့ရှောက်ဆူလိုက်တယ်ဆိုတာတွေ့ရတယ်။ကောင်းပါပြီနေဖွယ်ရာကောင်းသောအရဟဘယ်နေရာလဲဆိုရင်တောင်ပေါ်မှာဖြစ်တယ်။ကိုတော်နဲ့အတူဖြစ်တယ်။ကိုတော်တွားလေရာရာကိုတော်ရှိလေရာအရက်မှာကိုတော်နဲ့အတူအသက်ရှင်ခြင်းဟာကြီးမားတဲ့ယူပါယုံကိုမြင်ရတဲ့နေရာကြီးမားတဲ့ကြည်မြတ်တဲ့ဖွင့်ပြခြင်းကိုမြင်ရတဲ့နေရာထူးဆန်းအံ့ဩပွေရာတကုဏမိတ်လက္ခဏာကိုမြင်ရသောနေရာဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်တယ်ဆိုတော့လေးစားအပ်တဲ့တရားနာပရိသတ်များရှိတဲ့နေရာအသေးသေးမှထိုဖျားရဲ့ထူးခြားအံ့ဩတဲ့နဲ့နဲတဲ့အရာကိုမိတ်ဆွေသိရှိနားလည်ခံစားဖို့ကိုတော်နဲ့တရင်တနည်းအသက်ရှင်ဖို့လိုတယ်ကိုတော်နဲ့အတူသွားလာဖို့လိုအပ်တယ်ဆိုတာမိတ်ဆွေတွေကိုပြောပြချင်ပါတယ်အဲ့တော့ဒီမှာခရစ်တော်ဘုရားသခင်ကိုမောရှေအေလိယနဲ့အတူတွေ့တဲ့အခါမှာတပည့်တော်တွေကအာရဝမ်းသာတဲ့အတွက်မကောင်းတဲ့အရာတစ်ခုဟာပါလဲဆိုရင်နေစရာကောင်းတာကတော့အမှန်ဆုံးပဲဒါပေမဲ့ကိုတော့အဖို့တဲတဆောင်မောရှေအတွက်တဆောင်အေလိယအတွက်တဆောင်သုံးဆောင်ဆောက်ပေးမယ်လို့ပြောတဲ့အခါမှာဘုရားသခင်အလိုတော်မရှိပါဘူး။ဘာဖြစ်လို့လဲဆိုတော့သူတို့ကခရစ်တော်ဖခင်နဲ့မောရှေအေလိယကိုတဒန်းနဲ့ထားလိုက်တဲ့တဘောမျိုးဖြစ်တယ်။အဲ့ဒီလိုထားတာကိုတော်လုံးဝအလိုတော်မရှိဘူး။ကောင်းကင်ဘုံအဖဖခင်သခင်ကလည်းလုံးဝအလိုတော်မရှိပါဘူး။နေပေါ်ရာကောင်းတဲ့အရက်ဖြစ်ပေမဲ့မောရှေနဲ့အေလိယကိုပါထပ်ပြီးတော့ကိုးကွယ်မယ်ဆိုတာဖခင်သခင်အလိုတော်မရှိဘူး။ဒါကြောင့်မလို့သင်၏ဖခင်ထာဝရဖခင်တပါးတည်းကိုသာကိုးကွယ်ရမယ်ဆိုတာထွက်မြောက်ရာကျမ်းအခန်းကြီး20မှာဖခင်သခင်၏ပြညတ်တော်ရှိပါတယ်။ထာဝရဖခင်ကိုကလွဲရင်ကျွန်တော်ဘာမှမကိုးကွယ်ရဘူးလို့ကျမ်းစာကပြောထားပါတယ်။ကောင်းကင်တမန်ကိုလည်းမကိုးကွယ်ရဘူးလူကိုလည်းမကိုးကွယ်ရဘူးတကိုးတွေနမိတ်လက္ခဏာတွေကိုလည်းမကိုးကွယ်ရဘူးကျွန်တော်ကိုးကွယ်ရမယ်ပုဂ္ဂိုလ်ဟာယေရှုခရစ်တော်ဖြစ်တယ်ဆိုတာဖခင်သခင်ကအငယ်ငားမှာတိတိကျကျပေါ်ပြထားတာကိုကျွန်တော်တို့တွေ့ရတယ်ဒီမှာဗာပြောထားလဲဆိုအငငင်းကားမှာတပည့်တော်တွေကဒီနေရာနေစရာကောင်းတယ်တဲသုံးဆောင်အလိုတော်ရှိရင်ကိုတော်အတွက်စောက်ပေးမယ်လို့ပြောတဲ့အခါကောင်းကင်ကခမဲတော်ဖခင်ကလုံးဝအလိုတော်မရှိထို့သောလျှောက်စင်တွင်ထွန်းလင်းသောမိုးတိမ်သည်သူတို့ကိုလွမ်းမိုး၍ဤသူသည်ငါနှစ်သက်မြတ်လို့ရငါဤချက်သားပေသည်သူ၏စကားကိုနားထောင်ကြလော့ဟုမိုးတိမ်ကအတန်တော်ဖြစ်လည်ဒါကောင်းကင်ကခမဲတော်ဖျားပြောတဲ့စကားဖြစ်တယ်။ဘာပြောသလဲဆိုတော့ဤသူဟာငါနှစ်သက်ငါမျက်နှာငါဤချစ်သားဖြစ်တယ်။သူဤစကားကိုနားထောင်ကြလော့တဲ့။ဘတုစကားကိုနားထောင်ရမလဲဆိုရင်ယေရှုစကားကိုနားထောင်ဖို့ပြောတာဖြစ်တယ်။ကျွန်တော်တို့ကကောင်းကင်တမန်ကိုကိုးကွယ်ဖို့မောရှေကိုကိုးကွယ်ဖို့အေလိယကိုကိုးကွယ်ဖို့ဖျားအလိုတော်မရှိဘူး။သူတို့ကတကိုးရှိတဲ့သူတွေဖျားသခင်တကိုးပေးထားတဲ့သူတွေဖျားသခင်အသုံးပြုထားတဲ့ဖျားသခင်တမန် of God ဖြစ်ပေမဲ့လူကိုကိုးကွယ်တာလူကိုကိုးစားတာဖျားအလိုတော်မရှိဘူး။ဖျားသခင်အလိုတော်ရှိတယ်ဖျားကိုကိုးကွယ်ဖို့ဖျားကိုကိုးစားဖို့ဖျားစကားကိုသာနားထောင်ဖို့ဖြစ်တယ်။ချစ်တော်မိတ်ဆွေတင်းရဲ့အသက်တာမှာဘုသူစကားကိုနားထောင်လဲဒီကနေ့ခမဲတော်ဖခင်ကသေချာပြောပါတယ်သူဤစကားကိုနားထောင်ကြလော့ခရစ်တော်ရဲ့စကားကိုနှုတ်ကပတ်တော်စကားကိုနားထောင်ဖို့ဖြစ်တယ်အိမ်မဲ့စကားကိုနားထောင်ဖို့လည်းမဟုတ်ပါဘူး
တကောကြီးတဲ့လူရဲ့စကားနားထောင်ဖို့လည်းမဟုတ်ဘူးဒီကနေ့လူတွေကမြင်ရတဲ့တင်းအုပ်စီရစကားကိုတော်တော်နားထောင်တယ်ဖျားစကားထက်ပိုနားထောင်ခြင်းတယ်မြင်တဲ့လူတွေပို့ပြီးတော့အာနာရှိတယ်ဆိုတဲ့လူတွေတကောရှိတယ်ဆိုတဲ့လူတွေတကောပြနိုင်တဲ့လူတွေရဲ့စကားကိုနားထောင်ခြင်းကြတယ်ဒီကနေ့ကျွန်တော်နားထောင်ရမှာဖျားစကားဖြစ်တယ်ဆိုတာနှုတ်ကပတ်တော်ဖြစ်တယ်ဆိုတာခမဲတော်ကိုတိုင်ကဒီတပဲ့တော်၃ယောက်သိသွားအောင်တိတိလင်းလင်းတောင်ပေါ်မှာဖော်ပြထားတယ်ဒါကြောင့်မလို့ကိုတော်ဖျားနဲ့နီးကဲ့စွာအသက်ရှင်မယ်ဆိုရင်ကိုတော်ဖျားသခင်ကအနက်နဲဆုံးသောအရာအရေးကြီးဆုံးသောအရာကိုဖော်ပြတာဆိုတာကျွန်တော်တို့ဒီမှာအတိအလင်းတွေ့ရတယ်။ဒါကြောင့်မလို့မိတ်ဆွေအပေါင်းတို့သင်ရဲ့အသက်တာထဲမှာဖျားသခင်ရဲ့အရေးကြီးဆုံးသောအရာကိုသဘောပေါက်ခြင်းဖျားနဲ့ယဉ်နီးစွာအသက်ရှင်မှာဒီမှာကျမ်းစာပြောတယ်နေဖော်ရကောင်းသောအရက်ကဘသူနဲ့လဲဆိုရင်ဖယားသခင်နှစ်သက်မြတ်နိုးရာသူဤချစ်သားဖြစ်တဲ့ယေရှုခရစ်တော်နဲ့အတူဖြစ်တယ်။မောရှေနဲ့လည်းမဟုတ်ဘူး။အေလိယားနဲ့လည်းမဟုတ်ဘူး။ကောင်းကင်တမန်နဲ့လည်းမဟုတ်ပါဘူး။ခရစ်တော်ဖယားနဲ့နေဖို့ကအကောင်းဆုံးသောအရက်ဖြစ်တယ်။ခရစ်တော်ဖယားနဲ့အတူနေတာအကောင်းဆုံးသောအသက်တာဖြစ်တယ်။ခရစ်တော်ဖယားစကားကိုနားထောင်ခြင်းကအလိုတော်အရှိဆုံးသောအသက်တာဖြစ်တယ်။ဆိုတာတမန်ကျမ်းစာထဲမှာအတိအလင်းပြောထားပါတယ်။ဒါကြောင့်သင်ရဲ့အသက်တာထဲမှာအချင်းရှိသရွေရှိတဲ့၍ဘသူနဲ့အချိန်ပေးရမလဲဘယ်နေရာမှာနေရမလဲအမေရိကန်မှာပဲနေနေဖျားမရှိရင်မဖြစ်ပါဘူးဩစတြေးလျမှာဒေါ်လာဘလောက်ပဲအဆင်ပြေနေပလိစီဖျားမရှိရင်အဆင်မပြေပါဘူးထိုင်းမှာဘတ်ငွေဘလောက်ပဲရရစင်ကာပူမှာစင်ကာပူဒေါ်လာဘလောက်ပဲရရဖျားမရှိတဲ့အရက်ကတော့နေစရာကောင်းတဲ့အရက်မဟုတ်သေးပါဘူးဒါကြောင့်မလို့ဖျားသခင်ရှိမယ်ဆိုရင်ပင်လေအလေပေါ်မှာဖြစ်ဖြစ်လိုင်းလုံးကြီးပေါ်မှာဖြစ်ဖြစ်မုံတိုင်းအแทးမှာပဲဖြစ်ဖြစ်မြင်းကလင်းပေါ်မှာပဲဖြစ်ဖြစ်ဖယားသခင်နဲ့အတူနေတဲ့အသက်တာဟာနေပေါ်ရာကောင်းတဲ့အသက်တာပါပဲဘင်းနေရမဆိုဖယားသခင်နဲ့အသက်ရှင်တာကိုဖယားသခင်အနစ်သက်ဆုံးပါပဲဆိုတာဒီတမာကျမ်းစာထဲမှာကျွန်တော်အတိအလင်းတွေ့ရတယ်ဒါကြောင့်တမာတရားကတင့်ကိုဒီကနေ့စကားပြောနေပါတယ်တမာတရားတင့်ကိုအလင်းဖွင့်ပြနေပါတယ်တင့်ရဲ့အသက်တာနေစရာကောင်းတဲ့အရက်ဟာဖယားရဲ့မျက်နာကိုရှာပြီးဖယားသခင်နဲ့အကျွမ်းဝင်နေတဲ့အသက်တာဖြစ်တယ်ဆိုတာပြောပြချင်ပါတယ်အထူးသဖြင့်စာလံ84အပိုင်ငယ်လေးမှာဗာပြောလဲဆိုအိန္ဒိုနိုင်နေတော်သူတို့တည်မင်္ဂလာရှိပါ၏ praise the lord အိန္ဒိုမှာနေတဲ့သူဟာမင်္ဂလာရှိတယ်အိန္ဒိုဆိုတာထာဝရဘုရားရဲ့အိန္ဒိုမှာအငယ်ငါးမှာကိုတော်ကိုအားပြုတော်သူတို့တည်မင်္ဂလာရှိပါ၏ကျွန်တော်တို့ကမင်္ဂလာဆောင်မှမင်္ဂလာရှိတယ်ထင်နေတာအိမ်သစ်တဲ့မင်္ဂလာပွဲလုံးမှမင်္ဂလာရှိတယ်ထင်နေတာမွေးနေ့မင်္ဂလာပွဲလုံးမှမင်္ဂလာရှိတယ်ထင်နေတာအဲ့ဒီအထက်ထာဝရဘုရားရဲ့ရှေ့တော်မှောက်မှာမင်္ဂလာရှိဖို့ကအရေးကြီးဆုံးဖြစ်တယ်ဘုရားသခင်နှစ်သက်တဲ့အသက်တာမှာအသက်ရှင်ဖို့အရေးကြီးဆုံးဖြစ်တယ်အဲ့ဒီအသက်တာဟာဘာလဲဆိုတော့အိမ်တော်၌နေသောသူဟာမင်္ဂလာရှိတယ်ကိုတော်ကိုအားကိုးတဲ့သူဟာလည်းမင်္ဂလာရှိတယ်ချစ်တော်မိတ်ဆွေကျွန်တော်ရဲ့အသက်တာမှာမင်္ဂလာလိုချင်တော့ဘုရားနဲ့အသက်ရှင်ဖို့ဖြစ်တယ်အငယ်၁၀နှစ်မှာ84အငယ်၁၀နှစ်မှာကောင်းကင်ဘုရားအရှင်ထာဝရဘုရားကိုတော်၌ခိုလုံတော်သူသည်မင်္ဂလာရှိ၏ praise lord ကိုတော်ကိုခိုလုံတဲ့သူဟာမင်္ဂလာရှိတယ်အငယ်၁၀မှာကျွန်တော်အရန်ခွန်အားရတဲ့အချက်ဖြစ်တယ်အငယ်၁၀မှာတတိုင်းတော်တို့တွင်၎င်းတတိုင်းတော်အတွင်း၌နေသောသူသည်နေသောတရက်သည်အခြားအရက်၌နေသောအရက်တထောင်ထက်သာ၍ကောင်းပါ၏ဖျားမရှိတဲ့အသက်တာဖျားမပါတဲ့အသက်တာဖျားနဲ့အတူအသက်မရှင်တဲ့အသက်တာကတော့အမေရိကန်နိုင်ငံမှာဒေါ်လာကြီးကိုကင်ပြီးတော့လစာကောင်းကောင်းရနေပေမဲ့ကားအကောင်းစားစီးနေပေမဲ့ထာဝရဖျားမပါတဲ့အရက်တထောင်ထက်ဖျားနဲ့အတူနေတဲ့တရက်ဟာပိုပြီးတော့ကောင်းတယ် praise the lord ဖျားနဲ့အတူနေတဲ့တရက်ဟာပိုကောင်းပါတယ်ဆက်ပြီးတော့ဗာပြောလဲမတရားသောသူဤနေရာ၌နေရသောအခွင့်ထက်အကျွန်ုပ်ဤဖယားသခင်အိမ်တော်၌တကားဆောင်အရာကိုအကျွန်ုပ်သာ၍နှစ်သက်ပါ၏ဒါဝိရဲ့အသက်တာမှာဖယားသခင်မျက်မှောက်တော်ကိုတိုးဝင်ခြင်းဆိုတာဒါပဲဖြစ်တယ်မတရားသောသူနဲ့နေရတဲ့အခွင့်ထက်ဖယားကိုမသိတဲ့သူတွေအရက်တောက်နေတဲ့သူတွေသူများကိုလိန်စားနေတဲ့သူတွေကလိန်ကကျင့်နဲ့အကြံအဖန်လှုပ်ရှားနေတဲ့သူတွေထိုသူနဲ့ရောနေရတာထက်သူတို့နဲ့အတူနေတာထက်ဖယားသခင်ရဲ့အိမ်တော်မှာဖယားကိုမကိုးကွယ်ရရင်တောင်မှ
ဖျားသခင်အိမ်တော်ရဲ့တကားဆောင်လေးဖြစ်ရတာတောင်းကျွန်တော်အရန်အလိုရှိတယ်ဘာဖြစ်လို့လဲဆိုအဲ့ဒီဖျားသခင်ရဲ့အိမ်တော်ဟာတန်ရှင်းတဲ့နေရာဖြစ်တယ်ဖြူစင်တဲ့နေရာဖြစ်တယ်မင်္ဂလာရှိတဲ့နေရာဖြစ်တယ်စัจ java လာကိုပိုင်တဲ့ဖျားစัจ java လာကိုတရားစီရင်မဲ့ဖြောင့်မတ်တန်ရှင်းတော်မူသောဖျားဖြစ်တယ်အဲ့ဒီဖျားကြီးရဲ့အိမ်တကားဝလေးကိုစောင့်ရတာတောင်းမှကျွန်တော်အရန်ကိုအလိုရှိပါတယ်ဆိုတဲ့တောင်းတတဲ့နှလုံးသားနဲ့ဖျားကိုကိုးကွယ်တဲ့ဒါဝိဒ်ဖြစ်တယ်ထို့ကြောင့်ဒါဝိဒ်ဘလောက်ကောင်းကြီးခံစားရလဲဘုရားသခင်စိတ်တော်နဲ့တွေ့တဲ့အတွက်ဘုရားသခင်ဘလောက်သူ့ကိုချီးမြှောက်ခဲ့တယ်လဲချစ်တော်မိတ်ဆွေသင်ရဲ့အသက်တာမှာဘုရားရဲ့မျက်မှောက်တော်ကိုတကယ်တိုးဝင်ခြင်းနဲ့ဆိုရင်ဘယ်နိုင်ငံမှာပဲနေနေဘယ်အယက်ဒေသမှာပဲနေနေကိုရောနဲ့အရင်နေဆုံးနှုတ်ကပတ်တော်ကိုဖတ်လျက်ဒူးထောက်ပြီးတော့ကိုရောနဲ့စကားပြောပါကိုရောပြောတဲ့နှုတ်ကပတ်တော်ကိုနားထောင်နှလုံးသွင်းပါဖယားသခင်ကိုဆုတောင်းခြင်းအပြင်စကားပြောပါနေ့စဉ်ဖယားသခင်တင့်ကိုတုံတင်နေတဲ့အရာတွေကိုတင့်ရဲ့အသက်တာထဲမှာနာခံပြီးတော့အသက်ရှင်ပါအငယ်၁၁မှာပါပြောလေထာဝရရှင်ဖယားသခင်သည်နေလဲဖြစ်တော်မူ၏အကွယ်အကာလဲဖြစ်တော်မူ၏ Praise the Lord နေလည်းဖြစ်တယ်အကွက်အကာလည်းဖြစ်တယ်ကဘာကြီးအတွက်နေမရှိရင်မဖြစ်ပါဘူးဒါကြောင့်လုံခြုံတဲ့နေရာเนาะငြိမ်သက်တဲ့နေရာငြိမ်းချမ်းတဲ့နေရာဟာထာဝရဘုရားစီမှာပဲရှိတယ်ဒါကြောင့်ထာဝရဘုရားနဲ့မွေလျော်ပြီးသူ့ရဲ့တရားတော်၌အသက်ရှင်ဖို့လိုအပ်ပါတယ်ပေတရုယာကုပ်ယောဟန်နေဖို့ရာကောင်းသောအရာဆိုတာမောရှိရှိတဲ့နေရာအေလိယရှိတဲ့နေရာမဟုတ်ပါဘူး။ငါနှစ်သက်ရာငါမျက်နှိုးရာငါဤချစ်သားသူ့စကားကိုနားထောင်ကြလော။ခရစ်တော်နဲ့အတူအသက်ရှင်တဲ့နေရာခရစ်တော်ရဲ့နောက်တော်ကိုလိုက်တဲ့အသက်တာခရစ်တော်ဖခင်နဲ့အကျွမ်းဝင်တဲ့အသက်တာဟာနေဖို့ရာကောင်းသောအရာဖြစ်တယ်။ထိုကဲ့သို့အသက်တာမှာအသက်ရှင်မယ်ဆိုရင်ပေတရုယာကုပ်ယောဟန်မြင်ရတဲ့ယူပါယုံနှမိတ်လက္ခဏာထက်သာ၍နှက်နဲတဲ့ဖခင်သခင်မြတ်တာဖခင်သခင်ရဲ့ချစ်ချင်းမြတ်တာကိုအတိတရားမဟုတ်ပဲလက်တွေ့အသက်တာထဲမှာတကယ်သိရှိခံစားပြီးတော့ဝမ်းမြောက်ပျော်ရှင်တဲ့အသက်တာကိုမိတ်ဆွေရဲ့အသက်တာရှောင်းလန်းအသက်ရှင်ရပါလိမ့်မယ်ဆိုတာမြတ်တာအဖြစ်ဝေငှချင်ပါတယ်ဒါကြောင့်မလို့နေဖို့ရာကောင်းသောအရာဟာဖခင်သခင်ရဲ့အိမ်တော်မှာခရစ်တော်ဖခင်သခင်နဲ့သူမွေလျော်ခြင်းဖြစ်တယ်ဆိုတာမြတ်တာအဖြစ်နှိုးဆော်ဝေငှပါတယ်ကြားနာတဲ့ညီအစ်ကိုမောင်နှမမိတ်ဆွေအားလုံးတို့အပေါ်မှာဖခင်သခင်နဲ့ယဉ်နီးတဲ့အသက်တာ၌သာ၍ဝမ်းမြောက်ပျော်ရွှင်နိုင်သောသူများဖြစ်စေဖို့ဖခင်သခင်အသက်တပံကောင်းချီးပေးပါစေမြူမှုံဝေမနဲ့ခင်မာမာရီတို့ရောက်စီလာကိုတော်တချို့တော့တင်ချိုင်မှာမဒါစီနယ်လိန်ကငိုကြွေးတန်တာဖို့ပါရောက်ကြစင်ကနာမှာထူချင်းတမန်တော်တပါဟာတင်ရှာပြီးရောက်လို့လာသင်ပေသူအလိုက်လို့ရှာလူသားတွေပြည်ရနိုင်မရှိတော့ဟုမိတ်ဆိုပေချင်းကိုအောင်ခဲ့ပြီထာမြောက်ပြီထာမြောက်ပြီဟာလေလုယာထာမြောက်ပြီထာမြောက်ပြီထာမြောက်ပြီဟာလေလုယာထာမြောက်ပြီยูมองวินนักขึ้นมามารีโดยอมชีดาโกรธชูดอติงใจมานันดาซีเนเลงาโกจุยตนาบูบายาลาเซนคนามาโทเชนตมันออดมาฮาทินซาบียาวโลลาเป็นเบดูอาไลโลชาดูดาดิอีเจนายไม่ชีอฮูเมนโซเตจิงโกอาวเงบีทาเมียบีทาเมียบีฮาเลลูยาทาเมียบีทาเมียบีทาเมียบีฮาเลลูยาทาเมียบีเยชูคริสต์ทาเมียบีเปเจงกาทาเมียบีเยชูคริสต์ทาเมียบีเปเจงกาทาเมียบีทาเมียบีทาเมียบีฮาเลลูยา
ချိန်မှာ
Don't
chao chao lo do ne ni toa chen ma lo do ba Jordan trip for a day.
Welcome to New Dream. တော်ရရှိမြခင်ဗျာ။ဒါဝရရှင်မြတ်စွာဘုရားသခင်ဟာဣသရေလလူမျိုးတို့ထဲမှာပြည့်တစားမရှိစေရဘူးလို့အတည်လင်းမိတ်ဆွေတားမြစ်တော်မူခဲ့ပါတယ်။ယောက်ျားတွေရဲ့အလိုကိုလိုက်တတ်တဲ့အမျိုးသားမင်းမရှာတွေလည်းမရှိစေရဘူးလို့မိတ်ဆွေတော်မူခဲ့ပါတယ်။ဒါပေမဲ့လို့ဒီကနေ့အထိလည်းရှိနေကြဆဲပါပဲ။ဘုရားရှင်ရဲ့အလိုတော်နဲ့ညီပါရဲ့လား။ဒီအကြောင်းကိုဒီကနေ့သင်သိရတော့တမန်ကျန်စီစဉ်မှာလေ့လာမှဖြစ်တဲ့တရားဟောရာကျမ်းအခန်းကြီး23အခန်းငယ်5ကနေတရားဟောရာကျမ်းအခန်းကြီး24အဆုံးအထိမှာတွေ့ရမှာဖြစ်ပါတယ်။ဘုရားရှင်ရဲ့အလိုတော်နဲ့ညီတဲ့အိမ်တောင်ဖက်ပေါင်းသင့်မှုအချင်းအရာတွေကိုလည်းလေ့လာကြရမှာဖြစ်ပါတယ်။ဘုရားရှင်ရဲ့ပြည့်ညတ်တော်တွေပြတ်ထန်းအုပ်စိုးတဲ့ဓမ္မဟောင်းခေတ်ကာလမှာရောဘုရားရှင်ရဲ့ဂျေဇုကရုဏာတော်အပြင်အုပ်စိုးတဲ့အခုဓမ္မသစ်ကာလမှာပါအိမ်တောင်ကြီးဖောက်ပြန်မှုကလွဲလို့အခြားအကြောင်းအရာတွေကြောင့်လင်မယားကွာရှင်ပြတ်ဆဲခြင်းမရှိစေရဘူးဆိုတဲ့တူညီတဲ့အချက်ကိုလည်းလေ့လာကြရမှာဖြစ်ပါတယ်။တရားဟောရာကျမ်းအခန်းကြီး23အခန်းငယ်9ကနေတရားဟောရာကျမ်းအခန်းကြီး24အဆုံးအထိကိုဒေါက်တာထွန်းမြတ်ကြီးကအခုလိုလေ့လာသုံးသပ်တင်ပြမှာဖြစ်ပါတယ်။ဘုရားသခင်ရဲ့မေတ္တာတော်အနန္တကနေပြီးတော့ထွန်းကားဖြစ်ပေါ်လာတဲ့ပြည့်ညတ်တော်အပေါင်းတွေဟာလူသားအလုံးကိုရည်ဆောင်ပြီးတော့ပုံဖော်ပေးနေတယ်။ဣသရေလလူအဖွဲ့အစည်းအတွင်းမှာဘလောက်အထိအသေးစိတ်ဆန်းဆန်းလွှမ်းမိုးမင်းမှုခဲ့တယ်ဆိုတာကို
ကျွန်တော်တို့တွေ့မြင်နေကြရပါတယ်ကျွန်တော်တို့မနေ့ကအထိပြီးခဲ့တဲ့တရားဟောရာကျမ်းအခန်းကြီး22ကိုပြန်စဉ်းစားလိုက်ရင်ပြည်သူနီတိဖြစ်တဲ့ညီအကိုချင်းထားရှိတိုက်တဲ့စိတ်ဓာတ်မျိုးကိုသွန်သင်ပေးခဲ့တယ်လို့ဖို့နဲ့မှသဘာဝအလျောက်မတူညီသင့်ပြီးပြီးပြင်းပြင်းဖြစ်ဖို့သင့်တယ်ဆိုတဲ့အချက်တွေကိုသင်ကြားပေးခဲ့ပါတယ်ကျွန်တော်တို့အားလုံးဒါကိုမှတ်မိကြမယ်ထင်ပါတယ်ဒါအပြင်ကိုယ်ဇနီးမယားကိုအသရေရုံညံ့အောင်မရှုံချရဘူးဆိုတဲ့အချက်အကယ်၍ရှုံချတိုက်လောက်အောင်အမှန်အသရေရုပ်လျော့နေတယ်ဆိုရင်လေဒီတရားခံဟာသေရန်ကြခံရမယ်ဆိုတာတွေကိုကျွန်တော်တို့အလေးအနက်တွေ့မြင်ခဲ့ရပါတယ်ပြီးတော့သိရှေလျားသွားမှဆိုလို့မထက်သွင်းတော့ပဲခြံထားခဲ့တဲ့အခန်းကြီး22ရဲ့ဏိဂုံးအပိုင်းမှာဆိုရင်လေမယိုးမဆွဲအင်တောင်ကြီးနဲ့ပတ်သက်တဲ့အပြစ်ဒုစရိုက်အမျိုးမျိုးအကြောင်းကိုထပ်မံပြီးတော့ဖော်ပြခဲ့ပါသေးတယ်။ဒီတရားဟောရာကျမ်းရဲ့အချက်ပေါင်းများစွာတို့ဟာဝိပုယျာကျမ်းကမြင်ရပြီးတဲ့ဖော်ပြခဲ့ပြီးသောပြည့်ညတ်တော်များကိုတကြော့ပြန်နေခြင်းသာဖြစ်လို့အမှန်တော့မိတ်ဆွေတို့ကျွန်တော်တို့အားလုံးအ ਨੇ ဆုံးတစ်ခေါက်တော့ကြားပူးပြီးသားပြည့်ညတ်တော်တွေသာဖြစ်ပါတယ်။ဒီအထက်ကတချို့ကိုခြံလှက်ပြီးတော့တချို့ကိုတော့ထပ်မံဖြည့်ဆွက်ဖော်ပြခြင်းအပြင်သင်တည့်ရသောသမာကျမ်းရဲ့ရှင်းလင်းချက်တွေကိုပို့ပြီးတော့စီးလုံးညီညွတ်စေမယ်။အားကောင်းမောင်းသံဖြစ်စေလိမ့်မယ်လို့ကျွန်တော်ဆိုချင်ပါတယ်။နှုတ်ကပတ်သမာကျမ်းစာတော်များဟာစာလုံးတိုင်းစာလုံးတိုင်းအလွန်လေးနက်တဲ့အတိတ်တွေများကိုပေါ်ဆောင်ပြသစမြဲတာဖြစ်တယ်ဆိုတာကိုဒီနေရာမှာကျွန်တော်အနေနဲ့အလေးအနက်ထပ်မံဖော်ပြလိုက်ပါရစေ။မိတ်ဆွေအပေါင်းတို့ခင်ဗျာအခန်းကြီး23ရဲ့အငယ်1မှ4အတွင်းမှာတော့ခါနန်နိုင်ငံဆိုတဲ့သူတို့ဝင်ရောက်ရမယ်နိုင်ငံဝန်ကြီးကအမုံအမျိုးသားတွေမောဘအမျိုးသားတွေနဲ့ပတ်သက်ပြီးတော့မင်းတို့အပေါ်မှာသူတို့ဟာရေကလေးမုံကလေးနဲ့မစားဘူးဆိုတာဝေလာဝေးဟိုးအလွန်ဝေးကွာတဲ့မက်ဆိုပိုတေးမီးယားလို့ခေါ်တဲ့ဒေဝအရက်ကပရောဖက်ဘာလန်လိုလူညစ်ကိုတောင်ငှားပြီးတော့မင်းတို့အတွက်ကျိန်ဆဲခိုင်းခဲ့လို့အရှင်းမပေါင်းမဖော်ရဆိုပြီးတော့ဖျားသခင်အမိန့်တော်ချမှတ်ခဲ့တယ်ဆိုတာကျွန်တော်တို့ကြားနာခဲ့ရပြီပါဘီဒီကနေ့အဖို့မှာတော့အဲ့ဒီလိုပဲတခြားလူမျိုးတွေနဲ့ပတ်သက်လို့ဘယ်လိုဆက်လက်ညွှန်ကြားအောင်မယ်ဆိုတာကိုတရားဟောရာကျမ်းအခန်းကြီး22အငယ်9နဲ့6အရာဆက်လက်ကြည့်ရှုကြပါစို့တို့ရာတွင်သင်ဤဘုရားသခင်ထာဝရဘုရားသည်ဘာလံစကားကိုနားမထောင်သင်ကိုချစ်သောကြောင့်ကျိန်ဆဲခြင်းကိုသင်၌ကောင်းကြီးမင်္ဂလာဖြစ်စေတော်မူ၏သင်သည်သူတို့ချမ်းသာသူတို့စည်းစိမ်ကိုတစ်သက်လုံးအစင်မပြုစုရကျွန်တော်ပြောခဲ့တဲ့အတိုင်းအမုံနဲ့မောပါဆိုတာဟာနတ်ကိုကိုရတဲ့နေရာမှာအေယာမအပိုင်းဝိုင်းကြီးတွေမို့လို့အဲ့ဒီလိုနတ်ဘက်ကိုလုံးဝစိတ်မယိုင်စေလိုတဲ့ဘုရားသခင်ဟာဣသရေလကိုမင်းတို့ဒင်းတို့နဲ့မပေါင်းရဘူးဆိုပြီးတော့တင်းကျပ်စွာပိတ်ပင်လိုက်တာပါပဲအကယ်၍သာဘုရားသခင်ကိုပြောင်းလဲကိုကိုရတဲ့လူမျိုးများဒီနတ်သမားတွေတဲကပေါ်ထွန်းလာမယ်ဆိုရင်တော့တနည်းအားဖြင့်သူအင်မတန်ဆက်ဆုပ်ယွန်ရှာတဲ့ဒီနတ်ကိုကိုရမှုကိုစွန့်ပြီးတော့အသက်ရှင်တော်မူသောဘုရားသခင်ကိုသာကိုကိုယ်ပို့ပြောင်းလဲလာတဲ့လူဆိုရင်တော့မောဘဖြစ်စီအံမုံဖြစ်စီဘာလူမျိုးပဲဖြစ်ဖြစ်ဘုရားသခင်ဟာဘယ်လိုသဘောထားကြီးကြီးနဲ့လက်ခံမဲ့ခွင့်လွှတ်မဲ့ဆိုတာတွေကိုတော့နောက်ပိုင်းမှာကျွန်တော်တို့အလေးအနက်တွေ့ပြီးလာပါလိမ့်မယ်တရားဝါရကျမ်းအခန်းကြီး28အငယ်9အေဒုံအမျိုးသားဂိုမူကမမုံရသူသည်သင်ဤညီအကိုဖြစ်၏အဲဂုတ်တုအမျိုးသားကိုလည်းမမုံရသူဤပြည်၌သင်သည်ကြွန်ခံခဲ့ဘူးပြီသမိုင်းကိုလိုက်ပြီးကြည်လာကြည့်နိုင်ရင်တော့ကဘာပေါ်မှာလူမျိုးတိုင်းတို့ဟာနောအေးရဲ့အမျိုးအနွယ်တည်းကသာဖြာထွက်လာတဲ့အမျိုးတွေကြီးဖြစ်တယ်ဆိုတာကိုကျွန်တော်ရှင်းရှင်းကြီးတွေ့ရပါလိမ့်မယ်အခုဖျားသခင်ကဣသရေလလူမျိုးကိုမင်းတို့အနေနဲ့အေရုံအမျိုးသားတွေဟာညီကိုတွေ့မှလို့မမုန်းရဘူးလို့ပြောတယ်လို့မပေါင်းရဘူးလို့ပြောတဲ့အံမုံတို့မောပါတို့ဆိုတာတွေဟာလေဆွေမျိုးတော့တော်နေကြတာပဲဆိုတာကိုကျွန်တော်တွေ့ရပါလိမ့်မယ်ဒါပေမဲ့ဘုရားသခင်ကအထူးပြုပြီးတော့အေဒုံအမျိုးသားဟာမင်းတို့ရဲ့ညီအကိုဖြစ်တယ်တဲ့ဆွေမျိုးတော်တယ်တဲ့ပြောတယ်ဒါကိုကျွန်တော်တို့ဆက်ပြီးရှင်းပါမယ်အံမုံနဲ့မောဘဆိုတာတွေဟာဘဝပြတ်သွားတဲ့အာဗြဟံရဲ့တူလောတကလည်းဆင်းသက်တဲ့အမျိုးတွေမှုသူတို့နဲ့ဆွေမျိုးတော်ဆွေမျိုးဒါပေမဲ့သွေးချင်းတော့အတော်ကြီးဝေးကွာသွားပြီမှုလို့အရန်အလန်းကွာသွားပြီဆိုတာတော့အမှန်ပါပဲဓာတ်တဲ့ပို့ပြီးတော့ဆိုးတာကတော့ဣသရေလအမျိုးအပေါ်မှာရက်ဆက်ကြမ်းကြုတ်စွာဆက်ဆံခဲ့တဲ့အတွက်ကြောင့်ဘုရားသခင်ကသူတို့ကိုအပြစ်ပေးခြင်းသာဖြစ်ပါလေ။အခုဘုရားသခင်ကမင်းတို့မမုန်းရဘူးဆိုတဲ့အေဒုံအမျိုးသားဆိုတာအကြောင်းကိုကြည့်။သူဟာယာကုပ်အကိုအေသောကနေဆင်းသက်တာမို့လို့ဒီဣသရေလနဲ့ပို့ပြီးတော့သွေးနီးတယ်။အရင်အချာလို့စုံနိုင်သေးတယ်။ဒါပေမဲ့နော်အေသောဆိုတာဟာအသွေးအသားသမားဖြစ်တယ်။
ဇာတိပဂရိကိုကိုစားပြုသရုပ်ဆောင်သူဖြစ်ခဲ့တယ်ဆိုတာကိုကျွန်တော်ဖော်ပြရှင်းလင်းခဲ့ပြီးပါပြီ။အခုမင်းတို့အေရုံကိုမမုန်းရဆိုတာကျွန်တော်တို့အတွက်အလွန်အရေးကြီးတဲ့သင်ခန်းစာပါပဲ။ဖျားသခင်ဟာကျွန်တော်တို့ကိုအသွေးအသားနဲ့ဖန်ဆင်းထားပါတယ်။လောကကဘာမြေပေါ်မှာမြေသားအဖြစ်နဲ့ဇာတိခံယူစေပြီးတော့ချထားပါတယ်။ဒါဆိုရင်ကျွန်တော်တို့ဟာအသွေးအသားနဲ့လူဖြစ်နေရတဲ့လူတွေလူဖြစ်ရတဲ့အသွေးအသားနဲ့ကာယတက်မဲ့မှုကိုမုန်းပြလို့ဘယ်လိုရနိုင်ပါမလို့မမုန်းရပါဘူးဒါပေမဲ့အရှုံးလည်းမပေးရဘူးတဲ့ဘုရားသခင်ဆုံးပါတယ်လူဘဝမှာလူသားဟာတန်ဖိုးရှိရှိနဲ့နေပျော်အောင်နေထိုင်ရမယ်လူဘဝတာဝန်ကိုကျေပြွန်ရမယ်ဒါတွေကိုဘုရားသခင်အနေနဲ့ကဘာဝကြကြခွင့်ပြုထားပါတယ်တစ်ချိန်တည်းမှာအသက်ရှင်တော်မူသောအဖဘုရားသခင်နဲ့အတူအသက်ရှင်လျှောက်လှမ်းကြရပါလိမ့်မယ်ဆိုတဲ့အချက်ကိုလည်းအနှစ်သာရအဖြစ်ဖော်ပြထားခဲ့ပါတယ်အဲ့ဒီအသွေးအသားကိုစားပြုအေသောအမျိုးအေဒုံသားတွေကိုမမုန်းရတယ်လို့ပဲအဲဂုတ်ထုကိုလည်းမမုန်းပါနဲ့တဲ့အလွန်တရာတန်ဖိုးရှိတဲ့လူဆန်တဲ့မြင့်မြတ်တဲ့အသိစိတ်တက်ကိုဖျားသခင်မွေးပေးလိုက်တယ်အတူတူပဲဘလောက်မုန်းရတယ်လေဘာဖြစ်လို့လဲဆိုတော့တဲ့မင်းတို့အဲ့ဒီအေဂုတ်ထုနိုင်ငံမှာကျွန်ခံခဲ့ဘူးတဲ့ပြီးတော့မလိုလို့သာထဲ့မပြောတာအချက်ကြီးတစ်ခုကိုကျွန်တော်တို့ထည့်သွင်းစဉ်းစားနိုင်တယ်အဲ့ဒီကျွန်မခံခင်ကာလမှာလေအဲ့ဒီအေဂုတ်ထုမှာမင်းတို့တွေဟာဧည့်သည်အဖြစ်ရောက်သွားပြီးတော့ပထမဖာရောမင်းဆက်တီကူညီမှိုင်းမှလို့ကောင်းကောင်းမွန်မွန်နေထိုင်ခဲ့ရဘူးတယ်ဆိုတဲ့အချက်ပဲသူတို့ဣသရေလ12မျိုးတဲကအမျိုး2မျိုးဖြစ်တဲ့အေဖရိန်နဲ့မနာရှေဆိုတာကရောဣသရေလယောသတ်နဲ့အေဂုတ်ထုအမျိုးသမီးအာသနတ်ကနေပေါက်ဖွားလို့သူတို့အထက်မှာအေဂုတ်ထုသွေးမကင်းတဲ့အမျိုးတွေအများကြီးရှိနေတယ်လို့လေကျွန်တော်တို့သေချာမြင်ရတယ်မဟုတ်ဘူးလားဒီတော့အေဒုံကိုလည်းမင်းတို့ဟာဆွေမျိုးချင်းလို့သဘောထားအဲဂုတ်ထုကိုလည်းမမုန်းနဲ့တဲ့ဘလောက်ကောင်းတယ်လေမြင့်မြတ်တဲ့စိတ်ဓာတ်ကိုဖျားသခင်တွင်တင်ပေးတယ်ဒီတော့အေဒုံဟာအသွေးအသားကိုစားပြုတဲ့အရာမှုလို့မမုန်းရတယ်လို့အဲဂုတ်ထုဟာတော့ကိုမှီတွေ့ရမည်ကိုကျွန်ခံရမည်ကိုဆက်ဆံခဲ့ဘူးရမည်ဖြစ်တဲ့ကဘာမြေရဲ့ကိုစားပြုသောလူမျိုးအဖြစ်ဣသရေလဟာမမုန်းကြည့်ရဘူးအလွန်တရာမြင့်မြတ်တဲ့စိတ်ဓာတ်နဲ့ခံယူချက်မျိုးကိုလူသားတို့မွေးမြူဖို့ဖျားသခင်ဘလောက်အသေးစိတ်ဆန်းဆန်းတွင်တင်နေအဖေတယောက်ကသားတယောက်ကိုလမ်းပြပေးတယ်လို့ဘလောက်ထိလမ်းပြကူညီခဲ့တယ်ဆိုတာကိုဆုံးမတွင်တင်ခဲ့တယ်ဆိုတာတွေကိုဒီနေရာမှာကျွန်တော်အံ့ဩခြင်းကြီးစွာဖြစ်ရပါတယ်မိတ်ဆွေများခင်ဗျာအသွေးအသားဘက်ကိုကြည့်လိုက်ပါရှောက်လှမ်းပြီးတော့ဝိညာဉ်ရေးယိုယွင်းဖောက်ပြန်မှုကဘာမြေကြီးနဲ့အတူကြီးလိုက်ပါရေစုံမျောရင်ဘဝဇုံလုံးကမ်းမှုတို့ကြပြန်တော့လေဖျားသခင်ကခွင့်မပြုဘူးဒါဟာသင်တည့်ရသောတမန်ကျန်ကဖွင့်ဆိုခြင်းနဲ့ဝိညာဉ်ရေးသဘောတရားအနှစ်သာရတစ်ခုပါပဲဟုတ်ပါတယ်အေဒုံအမျိုးသားကိုမူကားမမုန်းရသင်ဤညီအကိုဖြစ်ဤအသွေးအသားနှင့်ဆိုင်ဤအဲဂုတ်ထုအမျိုးသားကိုလည်းမမုန်းရသူဤပြည်၌သင်နေခဲ့ဘူးဤကျွန်ခံခဲ့ဘူးဆက်သွယ်ခဲ့ဘူးသည့်ဖြစ်၍ပင်ဤကဘာမီကိုကိုစားပြုသောအေဂုတ်ထုဖြစ်ဤလို့ကျွန်တော်ကဒီနေရာမှာရှင်းရှင်းကြီးအဓိပ္ပာယ်ပြန်ဆိုလိုက်ပြစေ။တရားဟောရာကျမ်းအခန်းကြီး23အငယ်7နဲ့73သင်ကျင်ကြီးစွန့်ရာအရက်ပြီးတပ်ပြင်၌ရှိရမည်။တပ်ပြင်သို့ထွက်၍စွန့်သောအခါကို၌ပါသောသစ်သားတရွင်းနှင့်မြေကိုတူးရမည်။နောက်တဖန်လှည့်၍မစင်ကိုဖုံးအုပ်ရမည်။ထူးထူးဆန်းဆန်းပေးလိုက်တဲ့ပြည့်ညတ်တော်ဖျားသခင်ဟာသင်ရှင်းခြင်းကိုအင်မတန်ဂရုစိုက်တယ်ဆိုတာကိုရှင်းပြနေပါတယ်။ကြိုက်ပြီဖြစ်စေမကြိုက်ပြီဖြစ်စေဆောင်းပါရှင်တယောက်ရဲ့ပေါ်ပြချက်ကိုတင်ပြခြင်းပါတယ်။ခရိယန်များပြတဲ့နိုင်ငံတွေဟာတနည်းအားဖြင့်ခရိယန်တို့ရဲ့ယဉ်ကျေးမှုနဲ့အယိတ်အဝါသသွမ်းမိုးတဲ့ဒေသတွေဟာကမ္ဘာပေါ်မှာအသင်ရှင်းဆုံးနိုင်ငံတွေဖြစ်တယ်ဆိုတဲ့အချက်ကိုအဲ့ဒီဆောင်းပါထဲမှာပေါ်ပြထားတယ်။အပြင်းပန်းဆန်တာလည်းကောင်းပါတယ်။ဝိညာဉ်စိတ်ဓာတ်သင်ရှင်းဖို့ကတော့ပို့ပြီးတော့အရေးကြီးပါလိမ့်မယ်။အခုကျွန်တော်တို့ pollution လို့ခေါ်တဲ့လေတုရေတုညဉ့်ညမ်းမှုတွေအကြောင်းကိုကြားသိနေရပါတယ်။ဒီဆက်ကြဝလာညဉ့်ညမ်းအောင်လောက်တာကြတော့ဇာတိပဂရိအပြစ်လူသားတွေပါပဲ။အဲ့ဒီလူသားတွေထဲမှာဝန်းနေစရာကောင်းတဲ့စည်ရင်းစရာတွေအများခရိယန်တွေဟာအများစုဆိုပြီးဖြစ်သွားပြန်တယ်။ဒီတော့စောစောကစာရေးဆရာကြီးဖော်ပြခဲ့တဲ့အချက်ဟာနိုင်ငံတစ်ခုမှမှန်ပေမဲ့လောကတစ်ခုအတွက်ကြပြန်တော့ခရိယန်တွေရဲ့တာဝန်လို့ဖြစ်လာရပြန်တယ်။ဒါကြောင့်ကပပဝန်းကျင်ညဉ့်ညမ်းမှုတွေကိုဝိုင်းဝန်းတိုက်ဖြတ်ဖို့ ਨੇ လူပောင်အကျိုးပြုလုပ်ငန်းတွေမှာအင်တိုက်အားလိုက်ပါဝင်ဆောင်ရွက်ဖို့အရေးဟာသမိုင်းကာလတလျှောက်လုံးပြည်ညတ်တော်ကညွှန်ပြခဲ့တဲ့ယုံကြည်သူတို့ပါဝင်ဆောင်ရွက်ရမယ်အရေးပဲလို့ကျွန်တော်ပြောချင်ပါတယ်အငယ်ဆက်လေးအကြောင်းမူကားသင်ဤဘုရားသခင်ထာဝရဘုရားသည်သင်ကိုကယ်တင်၍ရန်သူတို့ကိုသင်လက်၌အချင်းငှာသင်၌တတ်ထဲမှသွာလာတော်မူ၏
ထို့ကြောင့်သင်ဤအထဲ၌မစင်ကြဲသောအရာတစ်စုံတစ်ခုကိုမြည်၍သင်မှရှောင်သွားတော့မမှုမီအကြောင်းသင်ဤတက်သည်ဖန်ရှင်းရမည်ပညာရှင်တယောက်ဖြစ်ခဲ့တဲ့ Webster ကဖန်ရှင်းစင်ကြဲခြင်းဆိုတာဟာဘုရားသခင်နဲ့အတူရှိခြင်းပြီးရင်အရေးအကြီးဆုံးပဲလို့ဖော်ပြပူပါတယ်အမှန်တော့ဘုရားသခင်နဲ့အတူရှိခြင်းကို၌မှာပဲတန်ရှင်းစင်ကြယ်ခြင်းဟာရှိနေရမှာဖြစ်ပါတယ်။ရုပ်ပိုင်းဆိုင်ရာတန်ရှင်းမှုစိတ်ဝိညာဉ်တန်ရှင်းမှုပတ်ဝန်းကျင်တန်ရှင်းမှုအတွေးအခေါ်တန်ရှင်းမှုအလုပ်အကိုင်တန်ရှင်းမှုစတဲ့အချက်တွေပေါ့ဒီအချက်အားလုံးကိုယုံကြည်သူအားလုံးဟာစူးစမ်းဖြည့်ဆည်းကြဖို့ဘုရားသခင်အလိုတော်ရှိပါတယ်။အငယ်18နဲ့18ဣသရေလအမျိုးသမီးတို့တွင်ပြည့်စုံမရှိရဣသရေလအမျိုးသားတို့တွင်ယောက်ျားအလိုသို့လိုက်တတ်သောမိန်းမရှာမရှိရပြည်တစားလှုပ်၍ရသောငွေခွေးကိုရောင်း၍ရသောငွေကိုသစ္စာဂရိပြည်စေခြင်းဟာသင်ဤဘုရားသခင်ထာဝရဘုရား၏အိမ်တော်သို့မသွင်းရထိုသို့သောငွေကိုဆက်ဆုပ်ရင်းရှာတော်မူ၏ရွေးကောက်တော်မူသောလူမျိုးတော်ဟာညဉ့်ညမ်းတဲ့လူအစုအဝေးနဲ့မပြည့်နှက်နေစေရဘူးဆိုတဲ့အတိတ်ပဲမကောင်းမသန့်တဲ့စီးပွားရေးမရှိရဘူးမူမမှန်တဲ့ကာမဂုဏ်အာယုံမျိုးလည်းမခံစားစေရဘူးမကောင်းတဲ့စီးပွားရေးကရတဲ့ငွေနဲ့များထာဝရဘုရားကိုကိုးကွယ်တဲ့ညမှာတော့မဆုံးနဲ့တဲ့ဒါဟာအရေးကြီးတဲ့တားမြစ်ချက်တစ်ချက်ပဲအခုကျွန်တော်မျက်မှောက်ခေကာလမှာသာသနာအဖွဲ့အစည်းကြီးတွေရောစီးပွားရေးအဖွဲ့အစည်းကြီးတွေရောအကုန်လုံးဟာကိုလှူတာတန့်ရှင်းရဲ့လားကိုအိတ်ခဲဝင်တာတွေကရောတန့်ရှင်းရဲ့လားဆိုတဲ့အချက်ဟာသတိထားစရာပါပဲအငယ်16နဲ့20သင်ဤအမျိုးသားချင်း၌အတိုးယူ၍ငွေစားစရာအသုံးဆောင်များကိုမချေမငှားရတပါးအမျိုးသားတို့၌အတိုးယူ၍ချင်းငှားရ၏သင်သွား၍ဝင်စားသောပြည်တွင်သင်ပြုလေရာရာ၌သင်၏ဘုရားသခင်ထာဝရဘုရားသည်ကောင်းကြီးပေးတော်မူမည်အကြောင်းအမျိုးသားချင်း၌အတိုးယူ၍ချေငှားခြင်းကိုရှောင်ရမည် usury သို့မဟုတ် interest လို့ခေါ်တဲ့အတိုးကိုအမျိုးသားချင်းမယူရဘူးတဲ့ကို့အချင်းချင်းအဲ့ဒီလိုလုပ်တဲ့နောက်တော့အမျိုးသားစီးပွားရေးဆိုတာဘယ်လိုပြီးတော့ခေါင်းထောင်နိုင်မှာတော့မလဲဒါတဲ့ပိုအရေးကြီးတာရှိသေးတယ်နော်ခုနှစ်နှစ်ပြည်တိုင်းအကျွေးတွေကိုလွတ်ငင်းခွင့်ပြုရမယ်ဆိုတဲ့ပြည်ညတ်တော့ပြီးတော့ခုနှစ်နှစ်ပြည်တိုင်းကျွံဘွားကနေလှုပ်ပေးရမယ်ဆိုတဲ့ပြည့်ညတ်တော်တွေကိုမမေ့တမ်းသေးဘူးထင်ပါတယ်။ဘုရားသခင်ဟာဣသရေလလူအဖွဲ့အစည်းကိုအဲ့ဒီနီးအားဖြင့်ဓမ္မသမိုင်းစင်မြင့်ပေါ်မှာနလန်ထူလာစေခဲ့ပါတယ်။စနစ်ကျတဲ့လူအဖွဲ့အစည်းသစ်ဖြစ်လာစေခဲ့ပါတယ်။ဒီလူမျိုးအားဖြင့်သူ့အကြောင်းကိုကမ္ဘာပြည်သူများအားသိကျွမ်းနားလည်စေဖို့အတွက်သူဟာအခုလိုစနစ်တကျစီကံတကျမွေးမြူခဲ့ခြင်းဖြစ်ပါတယ်။အငယ်27နဲ့22သင်ဤဘုရားသခင်ထာဝရဘုရားအားတစ္ဆာဂရိထားခြင်းထားသည့်အတိုင်းမပြုဘဲမနေရ။သင်ဤဘုရားသခင်ထာဝရဘုရားသည့်ဧကံအမှန်တောင်းတော်မူမည်။သင်သည်မပြုဘဲနေခြင်းအပြစ်ရောက်လိမ့်မည်။တစ္ဆာဂရိမထားဘဲနေခြင်းအပြစ်မရောက်။ဘုရားသခင်ကိုဂရိသွားပေးမိပြီးရင်တီအောင်ကိုဖျက်ရလိမ့်မယ်။လူအချင်းချင်းမှာတောင်းမှဂရိဖျက်ရင်ဘလောက်ထိမျက်နှာပူရသလဲ။ဘုရားကိုတော့တစ္ဆာမပြုဘဲနေခြင်းနေပြုပြီးရင်တော့ပြည့်အောင်ဖျက်ကြပြီတော့တဲ့။ပေတူကြီးအကြောင်းကိုကျွန်တော်တို့ခရစ်ဝင်ကျမ်းလေးမှာတွေ့ရတယ်နော်ခရစ်တော်ကိုသေသေးကြည်ကြည်ကျွန်တော်ဘယ်တော့မှမငြင်းပါဘူးမမုန်းပါဘူးတစ္ဆာစောင့်ပါနေတယ်ကို့အသက်ဘေးနဲ့လည်းတွေ့ရောခလေးမလေးတယောက်ကရှင်လဲခရစ်တော်ရဲ့နောက်လိုက်ပဲမဟုတ်လားလဲဆိုလိုက်ကောအထိတ်လန့်ညင်းနေပြီးတော့တခြားလူတွေကလည်းအဲ့ဒီအတိုင်းပဲမေးမြန်းတော့ဆက်ပြီးညင်းနေအဲ့ဒီလိုနဲ့သုံးကြိမ်သုံးကညင်းမိတာကိုကြက်တုံတဲ့အချိန်ကျမှသတိရပြီးတော့ရင်ခွဲပက်လက်နဲ့နောင်တမျက်ရည်တွေကျခဲ့ရပါတယ်တရားဟောရာကျမ်းအခန်းကြီး23အငယ်24မှ25သင်သည်အိမ်ကြီးချင်းဤစပြည့်ဥယျင်တဲသို့ဝင်သောအခါအလိုအလျောက်စပြည့်သည်ကိုဝါစွာစားရတော်လဲမသိမ့်မယူရအိမ်ကြီးချင်းဤစပားလဲတဲသို့ဝင်သောအခါစပနံကိုလက်နှင့်ဆွတ်ရတော်လဲဒဇင်နှင့်မရိပ်ရဒီအကြောင်းကိုလဲခရစ်ဝင်ကျမ်းဤမှာလက်တွေ့သင်ခန်းစာအဖြစ်ကျွန်တော်တို့တွေ့ခဲ့ရပြီးပါပြီတပည့်တော်တွေစာလုံးလို့လဲခွင်းဤမှာဂျုံတဆုပ်စာလောက်ခုပြီးတော့ပါဇက်ထဲထည့်တာဟာအပြစ်မရှိပါပဲအပြစ်ရှိတယ်ဆိုပြီးတော့ဖာရိရှဲတွေအပြစ်ရှာခဲ့တဲ့အကြောင်းလေဖျားသခင်ကအလွန်တရားမျှတပြီးတော့လူတွေအပေါ်မှာဗက်စုံတက်စုံစရိတကောင်းမွန်ကြီးလူအင်တွေကိုဖြည့်ဆည်းပေးခဲ့ပါတယ်တောင်သူလယ်သမားတွေရဲ့ရောကြပါစေဆာလောင်မွတ်သိပ်သူတွေတဝန်တစ်ခါဆွတ်ယူစားကြပါစေလောဘယမဲနဲ့သူများစီးပွားရုပ်လျော်အောင်တော့လေမလုပ်ကြပါနဲ့ဆိုတဲ့အချက်တွေအကုန်လုံးဟာဒီကျမ်းထဲမှာအကျုံးဝင်နေပါတယ်စကားပုံတစ်ခုရှိပါတယ်Stolen fruit is sweeter. ခိုးပြီးစားတာချိုးတယ်ပေါ့။ဘုရားသခင်ကတော့ခိုးစားဖို့မလိုအောင်ဥပဒေချမှတ်ပေးလိုက်ခြင်းဖြစ်ပါတယ်။ကျွန်တော်ငငယ်ရတော့မှသထေးကြီးတယောက်ခြံကြီးတိုက်အိမ်ကြီးနဲ့နေနေပါတယ်။ခြံထဲမှာမာလကာသီးတွေတရက်ပင်အုပ်တွေနဲ့အသီးတွေမှဲ့ကျင်ဆိုရင်အလွန်သာယာဝပြောပါတယ်။အဲ့ဒီသထေးကြီးဟာမိမလည်းသေးသားသမီးကလည်းမရှိ
ဒီအသီးနှံကိုရောက်စားရလောက်အောင်လဲဘာမှမလိုပါနဲ့အလွန်ကပ်စီးနေခဲ့ပါတယ်ဒီအသီးနှံတွေကိုဘသူမှသူမသထားနိုင်တော့အသီးတွေမို့လို့တဝင်းဝင်းမှဲ့လာပြီဆိုရင်သူခမရမှာအိတ်ကောင်းခြင်းမအိတ်ရစားကောင်းခြင်းမစားရတိုက်ကြီးပေါ်ကနေပြီးတော့လောက်စလုံးနေနဘေးချလောက်လေးကတက်လက်နေလေငုတ်တုတ်ထိုင်ပြီးတော့မကြီးမငယ်ကြီးနဲ့ကြီးကန်းကြီးများလိုပဲ channel ကိုစောင့်ဆောင်ပြီးကြည့်နေရတတ်ပါတယ်အဲ့ဒီမှာတင်ကလေးတွေရဲ့စိတ်ကလည်းအဆန်းသာသူကစီနေမှန်သိလေသူအသီးတွေကိုဝင်ပြီးတော့ခူခူစားရတာကပဲတကယ်အရသာကြီးလို့လို့တကယ်စွန့်စားကန်းကြီးလို့လို့ဖြစ်နေပြီးတော့ကျွန်တော်တို့ကြောင်းပိတ်တဲ့အချိန်ဆိုရင်သူ့ချံမှာအဖိုးကြီးရဲ့လှမ်းပြီးတော့အော်သံလောက်လေးနဲ့လှမ်းပြီးပြစ်တဲ့အသံတွေနဲ့ကလေးတွေကတဟီဟီတဟာဟာနဲ့အပျော်ဝင်ပြီးတော့ခိုးစားလိုက်ကြထွက်ပြေးလိုက်ကြနဲ့အသံတွေဟာစီကားတိုက်မြိုက်နေတာကိုကျွန်တော်ကြုံပြပါတယ်အဲ့ဒီလိုကစီနေတဲ့ကျေးဇူးကြောင့်လားတော့မသိဘူးသူ့ချံကအသီးနှံဆိုတာကလည်းစောစောကဖော်ပြခဲ့တဲ့အတိုင်းဘသူကမှဝင်သိမ်းစရာရိတ်စရာမလိုပဲနဲ့စောစောစီစီကလေးတွေလက်ချက်နဲ့ပြောင်စမြဲပါပဲတကယ်လို့သာသူ့အနေနဲ့ကစီမနေဘူးလေးကွာနဲ့မကာကွယ်ဘူးဆိုရင်ကျွန်တော်ချင်ပါတယ်အဲ့ဒီလိုတော့အရင်မျိုးမှမလကာတို့တရက်တူဆိုတာလောက်ပေါ်နေတော့ဘသူကဒုက္ခခံပြီးတော့လိုက်ခိုးမှလေကျွန်တော်ချင်ပါတယ်ကလေးတွေအနေနဲ့လည်းတကူတကဝင်ပြီးမခူးပါဘူးဒါဟာသင်ငန်းစာတရက်အဖြစ်ကျွန်တော်အမြင်ကိုထည့်သွင်းပြောဆိုတာပါမိษွေအပေါင်းတို့ခင်ဗျာလူသားဟာကိုယ့်ရဲ့ပိုင်ဆိုင်ခြင်းအပေါ်မှာဝန်တုပ်ဝန်ပိုးကြီးတစ်ခုလို့မခံယူတတ်ပါဘူးဖျားသခင်ကပေးတယ်ကြောင်အစွန်းတက်တိရှိသည်ဝင်မြမယ်ပေါ့ကျေးဇူးပြုမယ်ပေါ့တနည်းအားဖြင့်ထိုက်တိုက်တန်တန်သုံးမယ်ပေါ့ဒါဆိုရင်ပြီးတာပဲမဟုတ်လားအဲ့ဒီစိတ်ဓာတ်မျိုးကိုဘုရားသခင်နှစ်သက်ကြောင်အခုဖော်ပြနေပြီကျွန်တော်အခုဆက်လက်တင်ပြလိုတဲ့အချက်ကတော့တရားဟောရာကျမ်းအခန်းကြီး24ဖြစ်ပါတယ်ဒီကျမ်းကတော့အိမ်တော်ရေးကွာရှင်းမှုကိုဦးစားပေးဖော်ပြမယ်ကျမ်းဖြစ်ပါတယ်ယုံကြည်သူခရိယံအိမ်တော်ရှင်များနဲ့အိမ်တော်ပြုဖို့ရန်တာဆူကြီးရွယ်နေကြသူရှစ်သူအပေါင်းတို့အတွေ့အထူးလေ့လာရမယ်ကျမ်းတစုဖြစ်တယ်လို့ဆိုကြပါတယ်တရားဟောရာကျမ်းအခန်းကြီး24အငယ်1မှ4တစုံတယောက်သောသူသည်မယားနှင့်ထိမ်းမြားဆက်ဆံပြီးမှတဖန်အပြစ်တင်စရာအကြောင်းရှိသောကြောင့်စိတ်မတွေ့လျင်ဖြတ်စာကိုရေး၍သူ၌အပေးသဖြင့်လွှတ်လိုက်ရမည်ထိုမိမ့်မှသည်လင်အိမ်မှထွက်သွားသောနောက်အခြားသောသူ၏မယားဖြစ်ရသောအခွင့်ရှိ၏နောက်နေသောလင်သည်လည်းသူ့ကိုမုန်းလျင်ဖြတ်စာကိုရေး၍သူ၌အသဖြင့်လွှတ်လိုက်ပြီဖြစ်စေထိုလင်သေးသည်ဖြစ်စီအရင်လွတ်လိုက်သောလင်ဟောင်းသည်ညင်ညူးချင်းရှိသောထုံမိမ့်မကိုနောက်တဖန်မသိညာထာဝရဘုရားရှိတော်၌ဆက်ဆုပ်ဖွယ်သောအမှုဖြစ်၏သင်ဤဘုရားသခင်ထာဝရဘုရားသည်သင်အမွေခံစရာဖို့ပေးတော်မူသောပြည်၌အပြစ်မရောက်စေရာရုတ်တရက်မစင်မစားဖတ်ရင်အ낵ကိုနားလေဖို့မလွယ်ဘူးယောက်ျားတယောက်မိမကိုကြိုက်လို့ယူမကြိုက်ရင်ကွာပြစ်ပေါ့အမှန်တော့တဲ့အချက်အနေနဲ့အပြစ်ဆိုတာကိုခိုင်ခိုင်လုံလုံမရှိပဲဒီလိုကွာလို့မရဘူးဒီလိုကွာဖို့အကြောင်းကိစ္စကိုမဖော်ပြခင်အရင်တုန်းကယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ဖောက်ပြန်နေဆိုရင်ဂဲနဲ့တောင်မှပောက်သက်ပြစ်နိုင်တယ်လို့ဆိုခဲ့တယ်မဟုတ်ဘူးလားဒီတော့ကိုကလည်းဟောတယောက်ဟောတယောက်ယူခြင်းလို့မဖြစ်ရဘူးဆိုတာရှင်းရှင်းကြီးသဘောပေါက်ဖို့လိုနေပြီထားပါတော့နှစ်အချက်မကွာရှင်းပဲမိန်းမကိုနှိမ့်ဆက်တာတို့အမျိုးသမီးအခွင့်အရေးပိတ်ပင်တာတို့မယားအငယ်အနှောင်းယူထားတာတို့မလောက်ရဘူးဆိုတာလေတစ်ခါပါဝင်သွားတယ်ရှင်းနေပါလေသုံးအချက်ဒီမိမအနေနဲ့နောက်အိမ်တောင်ဆက်ပြီးတော့ပြုတ်နိုင်တယ်ဒါပေမဲ့အဲ့ဒီလူစီကမှတဖန်ကိုကပြန်ပြီးတော့ယူလာမျိုးဆိုတာမျိုးမလောက်ရဘူးဆိုတာပါလာတယ်တားမြစ်ချက်ပါလာတယ်ဒီအတိတ်ပဲကပါလေသူ့မယားကိုကယူလိုက်ကိုမယား तू ကယူလိုက်ဆိုတဲ့အခုခင်မှမြင်တွေ့ရတဲ့လူမှုရေးဖောက်ပြန်မှုမျိုးကိုဖျားသခင်ဆက်ဆုပ်တဲ့သဘောပဲဒီတော့နှစ်ဦးနှစ်ဖက်စလုံးကိုမနစ်နာစေသလိုလူအဖွဲ့အစည်းကိုလည်းအဟိတ်တိရစ္ဆာန်လောကပုံစံမဝင်အောင်ဖျားသခင်တားမြစ်လိုက်တာပဲမဟုတ်ဘူးလားကျွန်တော်အထက်ထပ်ပြောခဲ့ပါတယ်နော်အဲ့ဒီလိုမတော်တရားကာမဂုဏ်စီးစိမ်ခံစားမှုတွေဟာသမိုင်းဝင်ထိတ်တန့်အာဏာရှင်နိုင်ငံတော်ကြီးတွေမြောက်များစွာကိုကြဆုံကန်းအထိတွန့်ပို့ခဲ့တယ်ဆိုတဲ့အချက်ရာဇဝင်မှာထင်းထင်းကြီးတွေ့ရတယ်တွေ့ရဆိုအခုကျမ်းမှာပါနေတယ်လीအဲ့ဒီညစ်တီးညစ်ပတ်အကျင့်တွေဟာဘုရားသခင်ပေးတဲ့အမွေခံရမြေကိုအပြည့်ရောက်စေတယ်ဘလောက်ကြောက်စရာကောင်းတယ်လေကောင်းပြီနောက်တစ်ဆင့်တက်ပြီးစဉ်းစားကြစို့ကွာဖို့ရှင်းဖို့ဆိုတာအခုဖော်ပြခြင်းအတိုင်းဆိုရင်ခက်သလားမခက်ပါဘူးဘာဖြစ်လို့မခက်တလဲတနည်းအားဖြင့်ဘုရားသခင်ဒါကိုဘာဖြစ်လို့ခွင့်ပြုတလဲခွင့်မပြုဘဲနဲ့သာထားရင်လူသားတွေရဲ့ဘဝဟာရုပ်ပြက်ဆင်းပြက်နေအကြီးတန်းကုန်မယ်သူဖန်ဆင်းတဲ့ကဘာကိုသူတစ်ခါပြန်ပြီးတော့ရေလွှမ်းမိုးပြည့်ရတဲ့အဆင့်အထိရောက်ကုန်မှာစိုးလို့ခွင့်ပြုလိုက်တာပါပဲသူဖန်ဆင်းစာတုန်းကအရှင်းဒီလိုကွာရှင်းတာတို့ဖောက်ပြန်တာတို့မရှိခဲ့ပါဘူးဖုန်နဲ့မကိုကဘာကိုလွှမ်းမိုးဖို့ဖြည့်စည်းပွားများဖို့
ကဘာကိုအုပ်ဆိုးဖို့တတ္တလောကကိုပိုင်ဆိုးဖို့သာမှားတယ်။တကောအာနုဘော်ဆိုတာဟာလေအဖို့အစားတောင်ဝတ်ဖို့မလိုတဲ့အချင်းအဆင့်မြင့်ခဲ့တယ်မဟုတ်ဘူးလား။အေးအပြစ်ဆိုတဲ့စာရန်အရေးဝင်လိုက်တဲ့ပြိုင်နဲ့အဲ့ဒီအစီအမံတွေရော့ကျသွားပြီးတဲ့နောက်လူဟာအပြစ်ဒဏ်နဲ့အတူအမျိုးမျိုးဖောက်ပြန်လာခဲ့လို့ကဘာဦးကစပြီးတော့မကြခင်မှာပဲအာရန်ရဲ့နောက်60မြောက်လောက်မှာမွေးလာတယ်။လာမက်ကစပြီးတော့မရားနှစ်ယောက်စပြီးယူခဲ့တယ်။အဲ့ဒါကိုကဘာဦးကျန်အခန်းကြီး၄အငယ်16မှာကျွန်တော်တို့ပြန်ကြည့်တွေ့ရလိမ့်မယ်။နောက်နောအေးလက်ထက်ကဘာသစ်တီတော်လဲအဲ့ဒီမျိုးငုတ်လူဆိုတဲ့ဇာတိပဂရိဟာတခါတကိုးပြန်ပြီးတော့ပြတယ်။ဒါကြောင့်မို့အာဗြဟံမရားနှစ်ယောက်ယာကုပ်၄ယောက်တယောက်မှမခေဘူး။ဓမ္မသမိုင်းမှာကြည့်လေ။အခုမောရှေတောင်မှဇီပေါ်ရာဆိုတဲ့ပထမမယားအပြင်ကုရှာလို့ခေါ်တဲ့အီသီယိုးပီးယားကမိမတယောက်နဲ့ဆက်လက်ပြီးတော့လက်ဆက်သေးတယ်ဆိုတာကိုကျွန်တော်တို့တွေ့ကြရတယ်မဟုတ်ဘူးလားအဲ့ဒီမှာသူ့ရဲ့အကိုအမတွေကဝိုင်းကန့်ကွက်ဆန္ဒပြလို့ပြဿနာတွေဖြစ်ခဲ့တာကိုလည်းကျွန်တော်တို့ကြားခဲ့ရပြပါပြီဒီအတိုင်းမှာပဲနှောင်းပိုင်းမှာလည်းကျွန်တော်တို့ဆက်ပြီးတွေ့ရပါလိမ့်ဦးမယ်ဒါဝိတ်တို့ရှောလမုန်တို့အိုးပြောရမယ်ဆိုရင်တော့မကုန်ပါဘူးအများကြီးပါပဲဒီတော့အပြည့်ရိတ်အောက်မှာလူသားဟာအသွေးအသားဖောက်ပြန်ခြင်းဖြစ်လာခဲ့တယ်။အဲ့ဒီမှာတဲ့စီကံကလနာကိုဖျားသခင်ဟာချထားပေးဖို့လိုအပ်လာပါတယ်။စီကံချထားရုံနဲ့မကသေးဘူးနော်။အပြစ်ဒဏ်ဒီကိုပါမသေးခင်ကလေးကထဲ့ထဲ့ပေးလို့အကုန်လုံးတခါတဲ့ဒုက္ခတွေအကြီးအကျယ်ရောက်ခဲ့ကြတယ်ဆိုတာကိုလေထင်းထင်းကြီးကျွန်တော်တို့မြင်လာပါလိမ့်မယ်။အတိတ်ကလည်းကျွန်တော်တို့မြင်ခဲ့ရပါတယ်။ဖျားသခင်ကိုအသနာခံပြီးဖက်တွေနှိုင်လို့တာတော်တာ။အကုန်လုံးတခါတဲ့ဒုက္ခအကြီးအကျယ်ရောက်လို့သေခြင်းသောနန်းအောင်ဖြစ်ခဲ့ရတယ်ဆိုတာကိုကျွန်တော်ဟာအာဗြဟံယာကုပ်အခုမောရှေတို့စီမှာတက်အပ်သေးကြမြင်ခဲ့ကြရပါပြီအဲ့ဒီလိုပြည့်ညတ်တော်များကအိမ်တောင်ကြီးအကြောင်းကိုထုတ်ဖော်သွန်သင်ခဲ့သလိုကယ်တင်ရှင်သခင်ခရစ်တော်ရဲ့အိမ်တောင်ကြီးအမြင်ကိုလည်းရှင်မာသဲခရစ်ဝင်ကျမ်းအခန်းကြီး19အငယ်9မှ9အတွင်းမှာအခုကြည့်ကြပါသင်တို့စိတ်နှလုံးခိုင်မာသောကြောင့်မယားနှင့်ကြွာရသောအခွင့်ကိုမောရှေစီရင်၏အစဦး၌ထိုးသောမဟုတ်ငါပြည့်ညတ်သီကမာယွင်ချင်းအကြောင်းမှတပါအခြားသောအကြောင်းဖြင့်မိမိမယားကိုကြွား၍အခြားသောမိမနှင့်ဆုံဖက်သောသူသည်မိမိမယားကိုပြစ်မှား၏ကြွားသောမိမနှင့်ဆုံဖက်သောသူသည်လည်းသူမယားကိုပြစ်မှားသည်ဟုမိန့်တော်မူ၏အစဦး၌ထိုသောမဟုတ်ဆိုရာကျွန်တော်ပြောခဲ့တဲ့ဘုရားသခင်ရဲ့ဖန်ဆင်းခြင်းမှာပါဝင်ခဲ့တဲ့အပြစ်မဲ့လူဘဝကိုခရစ်တော်ဆိုလိုတာပဲအခုခရစ်တော်ကတော့ဖောက်ပြန်ကြတယ်ဆိုရင်တော့ကွဲကြစီတဲ့ဒါခရစ်တော်လည်းမတတ်နိုင်ဘူးလေအဲ့ဒီလိုမကွဲပဲနဲ့လင်ရောမရရောအတူတူတော့နေပါရဲ့ပျော်ပျော်ကြီးဖောက်ပြန်သူကလည်းဖောက်ပြန်ကိုကလည်းဖောက်ပြန်လုပ်နေရင်နောက်ဆုံးကပ္ပသယုတ်ဟာလူတိုင်းအတွက်နားနဲ့မနာဖွားနဲ့နာဆိုတဲ့အဆင့်မျိုးကိုရောက်သွားမယ်မဟုတ်ဘူးလားအဲ့ဒီလောက်ထိဖောက်ပြန်ကုန်ရင်တရိတ်ဆန်လောကကြီးဆန်သွားတော့မယ်မဟုတ်ဘူးလားဒီတော့သီးမခံနိုင်လောက်အောင်ဖောက်ပြန်မှားယွင်းခြင်းများဖြစ်လာရင်တော့ကွဲကွာကြစေတဲ့ဒီပြင်အကြောင်းတွေတော့ခရစ်တော်ထဲမပြောဘူးအဲ့ဒီလိုခရစ်တော်ဟာလင်မယားကွာရှင်ခြင်းအကြောင်းကိုရှင်မသက်ခရစ်ဝင်ကျမ်းခန်းကြီး19အငယ်9က9အတွင်းမှာဖော်ပြပြီးတဲ့နောက်ဆက်တွဲအငယ်73ကနေ15အတွင်းမှာကျတော့ဘယ်လိုတွေ့ရတယ်အောက်မိလဲထိုအခါသူငယ်တို့ကိုလက်တော်တင်၍မေတ္တာပို့တော်မူ၏တဲ့ပြီးတော့သူငယ်တို့ကိုငါထံသို့လာပါလိမ့်စေမစီတကြနှင့်ကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏တဲ့မထူးဆန်းဘူးလားတနာပေမတွေဆန္ဒရမက်တွေကိုဒိုင်းငယ်နဲ့တိုးတိုးပဲဖြတ်လိုက်တယ်ပြီးတော့မှသားသမီးလေးတွေအကြောင်းကိုသွားပြီးတော့အစဖော်ပေးလိုက်တယ်။ဒါတော့အိမ်တောင်ပြူတာကကာမဂုဏ်တစ်ခုတည်းအတွက်လားဆိုတာခရိယန်တို့အထူးနည်းနည်းရှိုင်းရှိုင်းစဉ်းစားရလိမ့်မယ်။သာဝရအသက်လန်းစီကိုချစ်သူနဲ့အတူရင်သွေးလေးတွေနဲ့အတူသွားဖို့လား။ကိုပဲအရသာအမျိုးမျိုးခံပြီးတော့မိသားစုကျတော့ဒူးနဲ့မျက်ရည်တုတ်ရအောင်ယူတာလား။ပြီးတော့ဆက်စဉ်းစားရမှာကိုအိမ်တောင်ပြူတာဘယ်မှာပြူတယ်လဲ။ဖျားသခင်ရှေ့တော်မှာလား။စာရံမနတ်စီမှာလား။အသင်းတော်မှာလားတရားပလင်ရဲ့ရှေ့မှာလားကောက်ရိုးပုံလိုနေရာမှာလားဒါတွေဟာအဓိကမေးရတဲ့မေးခွန်းတွေဖြစ်လာပါတယ်တရားဟောရာကျမ်းအခန်းကြီး24အငယ်5အိမ်တောင်ဘက်ပြုစားရှိသောသူသည်စစ်တိုက်မသွားရမင်းအမှုကိုမဆောင်ရတစ်နှစ်ပတ်လုံးကိုယ်အိမ်၌အလွတ်နေ၍မယားကိုကြွေမွေးပြုစီရမည်ဘလောက်ဘုရားသခင်မေတ္တာကြီးမားသလဲပျော်ရွှင်ဝမ်းမြောက်ဖွယ်အသက်တာမျိုးမှာတည်စေခြင်းနဲ့ဆိုတာရှင်းနေတယ်စစ်တိုက်ခြင်းဆိုတာသူကိုယ်တိုင်စိတ်ခိုင်းတဲ့အလုပ်နော်ဟောအိမ်တောင်တီကာစားအချင်းစစ်တိုက်ဖို့မလိုဘူးတဲ့ချစ်သူတို့ဘာသာဘာဝငြိမ်းချမ်းပျော်ရွှင်စွာနေကြကိုမယားကိုကောင်းစွာရှာဖွေကြွေးမွေးစေတဲ့ဘလောက်ကောင်းမွန်တဲ့ဥပဒေသားလေအထွေထွေပြည့်ညက်ချက်များဆိုပြီးတော့ကျွန်တော်ဆက်လက်တင်ပြလိုပါတယ်တရားဟောရာကျမ်းအခန်းကြီး24အငယ်9
လူသည်မိမိအမျိုးသားချင်းဖြစ်သောဣသရေလအမျိုးသားကိုခိုး၍ကျွံအရာ၌ထားသည်ဖြစ်စေရောင်းသည်ဖြစ်စေထိုသခိုးကိုတွေ့မိရင်အသေးသက်ရမည်သင်တို့တွင်ဒုစရိုက်အပြစ်ကိုထိုသို့ဖယ်ရှားရကြမည်မဖြစ်နိုင်ဘူးလို့သူပြောတယ်ဖြစ်နိုင်လို့ပဲညီကလေးအရင်ခောက်ခောက်ရောသက်ကိုနှောင်းပိုင်းဣသရေလဖခင်ကြီးတွေဖြစ်လာမယ်အကိုလူမိုက်ကြီးတွေရောင်းစားဖြစ်တာကြားဘူးတယ်မဟုတ်ဘူးလားဒါကြောင့်မို့လို့အဲဂုတ်ထုအထိရောက်ပြီးကျွံဖြစ်ခဲ့ရတယ်လीဒီတော့အဲ့ဒီရှေးခေတ်လူအဖွဲ့အစည်းဟာအလဲစုအာဖရိကနဲ့အမေရိကတိုက်ကိုဟိုဘက်ဒီဘက်သွားပြီးတော့ကျွံကုန်ကူးတဲ့လူအဖွဲ့အစည်းအတိုင်းနဲ့ကောင်းတဲ့နေရာသာတိုးတက်တယ်မတိုးတက်တယ်မသိကြတာမကောင်းတဲ့ဘက်မှာကျတော့တိုးတက်နေပြီဆိုတာထင်ရှားနေပြီမဟုတ်ဘူးလားအေးဖျားသခင်ကတော့ကိုပိုက်ဆံရဖို့များမတော်မတဲ့ကျွံရောင်းကျွံဝဲလုပ်ရင်ဖေဖို့သာပြင်းတဲ့အခြားအမျိုးမျိုးသောအကြောင်းတွေကြောင့်ကျွံခံရသူတွေရှိရင်လေခုနှစ်နှစ်ပြည့်တဲ့ဥပုံနှစ်တိုင်းလွတ်ငင်းစေတဲ့ဟုတ်တယ်ဘယ်အကြောင်းပြချက်နဲ့ဘယ်လိုမှလူသားကိုကျွံမဖြစ်စေခြင်းနဲ့ဘုရားသခင်ဟာအပြစ်လောကဓာတ်ရဲ့ကျွံဖြစ်နေတဲ့လူသားတွေအလုံးကိုကိုယ်တိုင်အသက်သွေးနဲ့ရွေးနှုတ်ပေးခဲ့တာဟာအဲ့ဒီမေတ္တာအရင်းခံနဲ့တိဆောက်ခဲ့ခြင်းဖြစ်ကြောင်းရှင်းနေပါတယ်ခင်ဗျာတရားဟောရာကျမ်းအခန်းကြီး24အငယ်20မှ22ဤကုန်သင်ဤတန်လွင်သီးကိုရိုက်ချွေသောအခါကြံ့ကျွင်းသောအသီးကိုပြန်၍မရိုက်မချွေရတပါးမျိုးသားမိဘမရှိသောသူမုတ်ဆိုးမှအဖို့ထားရမည်သင်ဤစပြည့်ဥယျာဉ်၌စပြည့်သီးကိုဆွတ်ယူသောအခါပြန်၍ကောက်သိမ်းခြင်းကိုမပြုရ။ကြံ့ကျွင်းသောအသီးသည်တပားအမျိုးသားမိဘမရှိသောသူမုတ်ဆိုးမှအဖို့ဖြစ်ရမည်။သင်သည်အေဂုတ်ထုပြည်၌ကျွန်ခံခဲ့ဘူးကြောင့်ကိုအောက်မေ့ရမည်။ထို့ကြောင့်ဤပြည့်ညတ်ကိုငါထား၏။ gain ဘယ်နဲ့ရှိစာ။တပားအမျိုးသားတွေကိုအသလွတ်နှိမ်ပြီးတော့ဣသရေလကိုပဲမျက်နှာသာပေးတယ်လို့ထင်တဲ့ပရိသတ်တွေ။အခုကြားကြရပြီနော်။သူဖန်ဆင်းတဲ့မဟာစက်ကြဝဠာအနန္တနဲ့သူလက်ခုတ်ထဲရှိတဲ့လူသမိုင်းသူကြိုက်တယ်လို့ဖြတ်ချင်းဖြတ်မယ်ပြင်းရင်ပြင်းမယ်တီးချင်းရင်လည်းတီးနိုင်တဲ့သခင်တကယ်လဲကြိုက်တယ်လို့လုတ်ခဲ့တယ်ဆိုတာထင်ရှားတယ်လုတ်လဲယနေ့တည်းထိလုတ်နေတော့မယ်ဒီအကြောင်းတွေကိုကျွန်တော်ဇာချဲ့နေဖို့လည်းမလိုတော့ပါဘူးဓမ္မသမိုင်းကိုမယုံဘူးဆိုရင်ကပ္ပသမိုင်းကိုသာဖွင့်ကြည့်ကြပြီတော့လို့ပြောချင်ပါတယ်ဒေါက်တာထွန်းမြတ်ရေးစီစဉ်တင်ဆက်တဲ့တင်ပြတော်ဓမ္မချမ်းစီစဉ်ဖြစ်ပါတယ်နောက်တစ်ချိန်အစီအစဉ်မှာတရားဟောရာချမ်းအခန်းကြီး25နဲ့တရားဟောရာကျမ်းအခန်းကြီး26တို့ကိုလေ့လာမှဖြစ်တဲ့အတွက်စောင့်မျှော်နားဆင်နိုင်ပါတယချင်းပြီးဆုံးသွားမှာပဲ
စာထွက်ကလေးကခင်ရဲ့ပို့ဆောင်ခဲ့တယ်စ
送咱见面来唱龙爱比路亚起来要开比记住哟原来寂寞没得给人拿牛逼欧贵那个起娘Tenaru yo pide, jema te peta nita bolumbi, tu ya nita mia asalo, makuna ine. Jan sang de mia ya aumien jenya, asena ane kuro pita, tu ya jesu mia achimon, makuna ibu. Owa kiye, sa tua grega, ikiye po sangere.送咱爹娘的捉弄给比路亚起来要开比记住的原来寂寞没得看见那鸟比欧贵那个奇妙喇叭不得看见我起夜洒脱个人个得看见不送给的送咱爹娘的捉弄给比路亚起来要开寂寞没得看见那鸟飞欧归，那个奇妙喇叭不得看见，那个奇妙喇叭不得看
Thank you.
She
Should we then pay to make sweet?
Oh,
Yeah.
မသွေခိုင်မယုံကြည်လိုက်လေကိုရောရှိရဲ့တဲ့တဲ့ခနာဆုံးနေကြည့်တိုင်းတွေရှိရမှာမသွေyou
ne jin gwin go tan tan nei se pyan la ge the king ye jin gwin te si na na ne san ye go sin da bei ne ne jan ne mi ta go thousand bei me lang e ba ro chin nei se ရှင်လုကာခရစ်ဝင်ခန်းကြီး23အငယ်1မှ9ထိုအခါမင်းရာရှိအပေါင်းတို့သည်ထား၍ကိုရော့ကိုပိလက်မင်းထံသို့ဆောင်သွားကြပြီးလျှင်ဤသူသည်ပြည်သူပြည်သားများကိုလှည့်ပြား၍မိမိသည်ခရစ်တော်သည်ဟုသောရှင်ဘုရင်ဖြစ်ကြောင်းကိုဆိုလျက်ကဲသာဘုရင်ကိုအခွန်မဆက်နှင့်ဟုမြစ်တားသည်ကိုအကျွန်ုပ်တို့တွေ့ပါပြီဟုအပြစ်တင်ကြ၏ပိလက်မင်းကတင်သည်ယူဒဘုရင်မှန်တော်ဟုယေရှုကိုမေးလျှင်မင်းကြီးမေးသည့်အတိုင်းမှန်သည်ဟုမိန့်တော်မူ၏ပိလတ်မင်းကဤသူ၌အဘယ်အပြစ်ကိုမျှငါမတွေ့ဟုယေဘုယျအကြီးတို့နှင့်လူအပေါင်းတို့အားပြောဆိုလျင်ထိုသူတို့သည်တာ၍ပြင်းစွာသောအတန်နှင့်ဟိကျော်လျက်ဤသူသည်ဂါလိလဲပြည်မှဆ၍ဤအရက်တိုင်အောင်ယူဒပြည်၌အနှံ့ပြားဆုံးမဩဝါဒပေး၍လူများကိုနှိုးဆော်သောသူဖြစ်ပါသည်ဟုပြောဆိုကြ၏ပိလတ်မင်းသည်ဂါလိလဲဟုသောစကားကိုကြားလျင်သူတို့ဒီဂါလိလဲလူဖြစ်တော်ဟုမေးမြန်း၍ဟေရုမင်းပိုင်တော်သူဖြစ်သည်ကိုသိသောအခါထိုမင်းထံသို့ပို့စေ၏ထိုအခါဟေရုမင်းသည်ယေရုရှလင်မြို့၌ရှိတည်း။အငယ်၈မှ၁၉ထိုမင်းသည်ယေရှုကိုမြင်လျင်အလွန်ဝမ်းမြောက်ခြင်းရှိ၏အကြောင်းမူကားအထက်ကသတင်းတော်များကိုကြား၍ကိုရော့ကိုမြင်ခြင်းငှာကြာမြင့်စွာအလိုရှိသည်ဖြစ်၍ပြတော်မူသောနမိတ်လက္ခဏာစုံတစ်ခုကိုမြင်ရမည်ဟုမြော်လင့်လျက်နေ၏ထိုအခါဟေရုမင်းသည်ကိုရော့ကိုများစွာမေးမြန်းတော်လဲအဘယ်စကားကိုမျှပြန်တော်မူမူယေဘုယျအကြီးနှင့်ကျမ်းပြူဆရာတို့သည်ထား၍ပြင်းထန်စွာအပြစ်တင်ကြ၏ဟေရုမင်းသည်စစ်သူရဲတို့နှင့်တကွကိုရော့ကိုမခန့်မညားဘဲပြည့်ရည်ပြု၍တင့်တယ်သောအဝတ်ကိုဝတ်စီပြီးမှပိလက်မင်းထံသို့ပို့ပြန်စေ၏ထိုနေ့၌ပိလက်မင်းနှင့်ဟေရုမင်းတို့သည်အချင်းချင်းအဆွေဖွဲ့ကြ၏အထက်ကရံပက်ဖြစ်ကြသည်တဖန်ပိလက်မင်းသည်ယေဘုဟိအကြီးမင်းအရာရှိလူများတို့ကိုခေါ်၍ပြည်သူပြည်သားများကိုပုန်ကန်စေသောသူကဲ့သို့ဤလူကိုတင်တို့သည်ငါထံသို့ပို့ဆောင်ကြသည်ဖြစ်၍တင်တို့ရှေ့မှငါစစ်ကြောတော်လဲတင်တို့တင်သောအပြစ်စုံတစ်ခုကိုမျှသူ၌ငါမတွေ့ဟေရုမင်းသည်လည်းမတွေ့သူမင်းထံသို့ငါပို့စီပြီဤသူသည်အသေးသက်ချင်းကိုခံတိုက်သောအမှုတစုံတစ်ခုကိုမျှမပြုထို့ကြောင့်သူကိုငါဆုံးမ၍
လွတ်မည်ဟုဆိုလေ၏ထိုပွဲ၌လူများတို့အားဆုံးတယောက်သောသူကိုမလွတ်ဖဲမနေရသတည်းလူအပေါင်းတို့ကထိုသူကိုထုတ်ပါသောအကျွန်ုပ်တို့အားဘာရဘကိုလွတ်ပါသောဟုတညီတညွတ်တီးဟစ်ကြော်ကြ၏ထိုဘာရဘကမြို့၌ပုန်ကန်ခြင်းအဖြစ်လူအသက်ကိုတတ်ခြင်းအဖြစ်ကြောင့်ထောင်ထဲ၌လောင်ထားသောသူဖြစ်သည်အငယ်20မှ25ပြည်လမင်းသည်ယေရှုကိုလွှတ်ခြင်းသောကြောင့်သူတို့အားတဖန်ပြောဆိုလေ၏သူတို့ကလည်းထိုသူကိုလက်ဝါးကတိုင်မှရိုက်ထားပါရိုက်ထားပါဟုဟစ်ကြော်ကြ၏ပြည်လမင်းကထိုသူသည်အဘဲအပြစ်ကိုပြုပြီးသည်။သေတိုက်သောအပြစ်သစုံတစ်ခုမျှသူ၌ငါမတွေ့ထိုကြောင့်သူကိုငါဆုံးမ၍လွှတ်မည်ဟုသုံးကြိမ်မြောက်အောင်ဆိုလင်လူများတို့သည်ထိုသူကိုလက်ဝါးကတိုင်မှရိုက်ထားစေခြင်းဟံကြီးစွာသောအတန်နှင့်ကြက်ကြက်တောင်းသည်ဖြင့်သူတို့၏အတန်နှင့်ယေဘုဟိအကြီးတို့၏အတန်သည်နိုင်လေ၏ပြည်လမင်းသည်လည်းသူတို့တောင်းသည့်အတိုင်းဖြစ်စေခြင်းဟံစီရင်၍ပုံကံခြင်းအဖြစ်လူအသက်ကိုတတ်ခြင်းအဖြစ်ကြောင့်ထောင်ထဲမှလှောင်ထားသောသူကိုလူများတောင်းသည့်အတိုင်းလွတ်ပြီးမှယေရှုကိုသူတို့အလိုသို့အပ်လိုက်လေ၏အငယ်26မှနစနေကူကိုရဂူထုတ်သွားချစဉ်ရှီမုံအမိရှိသောကုရီနေပြည်သားတယောက်သည်တောရွာမှလာဒီကိုသူတို့သည်တွေ့လျင်ဖန်ဆီး၍ယေရှုနောက်တော်၌လက်ဝါးကတိုင်တော်ကိုထမ်းစီကြ၏နောက်တော်၌လိုက်သောလူများအပေါင်းတို့တွင်ကိုရောကြောင့်ငိုကြွေးမိတန်းသောမိမအချို့ပါ၏ထိုသူတို့ကိုယေရှုသည်လှည့်ကြည့်၍ယေရုရှလင်မြို့သမီးတို့ငါကြောင့်မငိုကြွေးကြနှင့်မိမိတို့နှင့်မိမိတို့သားများကြောင့်ငိုကြွေးကြလောအကြောင်းမူကားမြုံသောမိမသည်မင်္ဂလာရှိ၏ပရိသေမယူဘူးသောဝမ်းနှင့်သူငယ်မဆို့ဘူးသောသားမြတ်သည်မင်္ဂလာရှိ၏ဟုပြောရသောနေ့ရက်ကာလရောက်လိမ့်မည်အငယ်30မှ32ထိုအခါသူတို့ကအိုတောင်များတို့ငါတို့အပေါ်သို့ကြကြပါအိုကုန်းများတို့ငါတို့ကိုဖုံးအုပ်ကြပါဟုခေါ်ကြလိမ့်မည်အကြောင်းမူကားစိမ့်သောအပင်ကိုဤတို့ပြုကြလင်ခြောက်သောအပင်၌အဘယ်သို့ဖြစ်လိမ့်မည်နည်းဟုမိန်တော်မူ၏ထိုအခါကိုရောနှင့်တူလူဆိုးနှစ်ယောက်တို့ကိုလည်းတန့်အံ့သောငါထုတ်သွားကြ၏အငယ်33မှ38ကရာနီအမည်ရှိသောအရက်တို့ရောက်ကြသောကိုရောနှင့်တကွထိုလူဆိုးတို့ကိုလက်ရတော်ဘက်၌တယောက်လက်ဝဲတော်ဘက်၌တယောက်လဝကတိုင်မှရိုက်ထားကြ၏ယေရှုကလည်းအိုအဖာသူတို့၏အပြစ်ကိုလွတ်တော်မူပါသူတို့သည်ကိုပြုသောအမှုကိုမတိကြဟုမွဲ့ဆိုတော်မူ၏အဝတ်တော်ကိုလည်းစည်းတံချ၍ဝေဖန်ကြ၏လူများတို့သည်လည်းကြည်ရှုလျက်ယက်နေကြ၏ထိုသူတို့နှင့်အတူမင်းအရာရှိတို့ကဤသူသည်သူတစ်ပါးတို့ကိုကယ်တင်တတ်၏ခရစ်တော်သည်ဟုသောဘုရားသခင်ရွေးချယ်တော်မူသောသူမှန်လျှင်ကိုကိုကယ်တင်ပါလေစေဟု၍ပြည့်ရပြုကြ၏စစ်သူရဲတို့သည်လည်းလာ၍ပုံရည်ကိုကပ်ပြီးလျက်တင်းသည်ယူရရှင်ပြင်မှန်လျှင်ကိုကိုကယ်တင်လို့ဟုပြည့်ရပြုလျက်ဆိုကြ၏ခေါင်းတော်ပေါ်မှတိုက်၍အပြစ်ဖော်ပြသောကပီးလိမ့်စာချက်ဟုမူကားဤသူသည်ယူရရှင်ပြင်ပေသည်ဟုဟေပြဲဘာသာဟေလသဘာသာယောမဘာသာအဖြစ်ရေး၍ကောင်းတော်ပေါ်မှာတက်တည်အငယ်39မှ43ဆွဲထားသောလူစုနှစ်ယောက်တွင်တယောက်ကတင်သည်ခရစ်တော်မှန်လျင်ကိုကို၎င်းငါတို့ကို၎င်းကဲတင်လို့ဟုကိုရော့ကိုကဲ့ရဲ့၍ဆိုလေ၏တယောက်မူကားမိမိအဖော်ကိုဆုံးမ၍တင်သည်ဤသူဤသူအပြစ်ဒဏ်ခံလျက်ပင်ဘုရားသခင်ကိုမကြောက်တော်လောငါတို့သည်ကိုပြုမိသောအပြစ်နှင့်အလျောက်ခံရသည်ဖြစ်၍တရားသဖြင့်ခံရကြ၏ဤသူမူကားအဘယ်အပြစ်ကိုမျှမပြုဟုဆိုပြီးလျှင်သခင်ကိုယ်တော်သည်နိုင်ငံတော်တည်လျက်ကြွလာတော်မူသောအခါအကျွန်ုပ်ကိုအောင်းမေ့တော်မူပါဟုယေရှုကိုလျှောက်ဆို၏ယေရှုကလည်းငါအမှန်ဆိုသည်ကားယနေ့တွင်တင်သည်ငါနှင့်တူပရတိသူ့ဘုံ၌ရှိလိမ့်မည်ဟုမိန့်တော်မူ၏အငယ်54မှ59သူအချိန်ဒီမွန်းတဲ့အချိန်လောက်ဖြစ်ပြီးသုံးချက်ဒီအချိန်တိုင်းအောင်မြေတပြင်လုံး၌မှောင်မိုက်အတိဖြစ်လေ၏နေရောင်ကွယ်ပြောက်လေ၏ဗိမာန်တော်ဤကလကာသည်နှစ်ဖြာကွဲလေ၏ယေရှုသည်လည်းကြီးသောအတန်နှင့်
ကျွေးကြော်တော်မူပြီးလင်အိုအဖာအကျွန်ုပ်စိတ်ဝိညာဉ်ကိုကိုတော်လက်၌အကျွန်ုပ်အပ်ပါ၏မိန်တော်မူလျက်အသက်ချုပ်တော်မူ၏ထိုအချင်းရာတို့ကိုတတ်မှုသည်မြင်လျင်စင်စစ်ဤသူသည်ဖြောက်မတ်တော်သူမှန်ပေ၏ဟုဆို၍ဘုရားသခင်ကိုချီးမွမ်းလေ၏ထိုအမှုကိုအကြည့်ရှုလာတော်သူအပေါင်းတို့သည်ထိုအချင်းရာများကိုမြင်လျင်ယင်ဘက်ကိုခတ်၍ပြန်သွားကြ၏ဂါလိလဲပြည်မှနောက်တော်တို့လိုက်သောမိမတို့နှင့်ကိုရော့ကိုတိကျွမ်းသောသူအပေါင်းတို့သည်လည်းအဝေးကကြည့်ရှု၍ရပ်နေကြ၏အငယ်50မှ56ထိုအခါယူဒပြည်အရိမသဲမျိုးသားယောသတ်အမည်ရှိသောလွတ်အရာရှိတယောက်သည်အခြားသောလွတ်အရာရှိတို့၏တိုင်မင်းစီရင်ခြင်းကိုဝန်ခံတော်သူမဟုတ်ဘုရားသခင်၏နိုင်ငံတော်ကိုမျှော်လင့်တော်သူတော်ကောင်းသူတော်မြတ်ဖြစ်သည်နှင့်ပိလက်မင်းထံသို့ဝင်၍ယေရှု၏အလောင်းတော်ကိုတောင်းလေ၏အလောင်းတော်ကိုချ၍ပိတ်ချောနှင့်ပတ်ရစ်ပြီးလျှင်တယောက်ကိုမျှမသိင်ချိုဘူးသောကြောက်တင်းချင်းတွင်၌ထားလေ၏ထိုနေ့ကအဖိတ်နေ့ဖြစ်၍ဥပုံနေ့အချိန်ဤတည်းဂါလိလဲပြည်ကကိုရောနှင့်အတူလာသောမိမများသည်တင်ကျိုင်းတော်ကို၎င်းအလောင်းတော်ကို၎င်းအပေတို့ထားဒီကိုအကြည့်ရှုလိုက်လာကြ၏ထိုနောက်မှပြန်သွားပြီးလင်စီမွေးနှင့်နန္တာမျိုးကိုပြင်ဆင်၍ပြည့်ညတ်တော်တိုင်းဥပုပ်လေး၌အလုမလုဖဲနေကြ၏ရှင်လူကာခရစ်ဝင်အခန်းကြီး24အငယ်1မှ9ခုနှစ်ရက်တွင်ပထမနေ့ရက်အာယုန်တက်သောအချိန်၌ထိုမိမတို့သည်အခြားသောမိမတို့နှင့်တကားမိမိတို့ပြင်ဆင်သောနန္တာမျိုးကိုဆောင်လျက်တင်းကျိုင်းတော်သို့သွားကြ၏ရောက်သောအခါတွင်းဝ၌ပိတ်သောကြောက်တီလိမ့်လံလျက်ရှိသည်ကိုတွေ့မြင်၍အတွင်းသို့ဝင်သောသခင်ယေရှု၏အလောင်းတော်ကိုမတွေ့ကြထိုအကြောင်းကြောင့်သူတို့သည်တွေးတော်သောစိတ်ရှိစဉ်တွင်လူနှစ်ယောက်တို့သည်ပြူးပြူးပြက်ပြက်သောအဝတ်ကိုဝတ်ဆင်လျက်ပေါ်လာ၏ထိုမိမတို့သည်ကြောက်လန့်သောစိတ်နှင့်ငုံ၍နေစဉ်တွင်ထိုသူတို့ကတင်တို့သည်အသေးကောင်ရှိရာအရက်၌အသက်ရှင်သောသူကိုအပေကြောင့်ရှာကြသည်။ဤအရက်၌မရှိထမ်းမြောက်တော်မူပြီးလူသားသည်သိုးသောသူတို့လက်သို့အာဏံခြင်းကိုလက်ဝါးကတိုင်မှအသေးသက်ခြင်းကိုခံရမည်။သုံးရမြောက်သောနေ့၌ထမ်းမြောက်လိမ့်မည်ဟုဂါလိလဲပြည်၌ရှိတော်မူစဉ်တင်တို့အားမိန့်တော်မူသောစကားကိုအောက်မေ့ကြဦးဟုဆိုသည်ရှိသောထိုမိမတို့သည်စကားတော်ကိုတရိယ၍တင်းကျိုင်းတော်ကပြန်လင်ထိုအကြောင်းအရာအလုံးစုံတို့ကိုတကြိတ်တပါးသောသူမှဆ၍ကျွင်းသောတပည့်တော်အပေါင်းတို့အားပြန်ကြားကြ၏။အငယ်တစ်စင်မှဆနှစ်ထိုအကြောင်းအရာကိုတမန်တော်တို့အားပြောသောသူကမာဂရလမာယီတောဟာနာယာကုပ်၏အမိဖြစ်သောမာရိမှဆ၍အခြားသောမိမများဖြစ်သည်သူတို့ဤစကားကိုဒန္တာဤစကားကဲ့သို့ထင်မှတ်၍တမန်တော်တို့သည်မယုံကြ။သို့တော်လည်းပေတုသည်ထ၍တင်းကျိုင်းတော်သို့ပြေးလေ၏။ရောက်သောအခါငုံချိ၍ပိတ်ပဆိုးသာရှိရသည်ကိုမြင်လျင်သူအကြောင်းအရာကိုအံ့ဩ၍မိမိအိမ်သို့ပြန်သွား၏။အငယ်73မှ78ထိုမှတပါးတပည့်တော်နှစ်ယောက်တို့သည်ယေရုရှလင်မြို့နှင့်ခရီးလေးတိုင်ကွာသောအေမုန်အမည်ရှိသောယွာသို့ထိုနေ့၌သွားကြစဉ်တွင်ဖြစ်ခဲ့ပြီးသောအကြောင်းအရာအလုံးစုံတို့ကိုအချင်းချင်းဆွေးနွေးပြောဆိုကြ၏ထိုတို့ဆွေးနွေးပြောဆိုကြစဉ်တွင်ယေရှုသည်ချဉ်ကပ်၍သူတို့နှင့်အတူကြွတော်မူ၏ထိုသူတို့သည်မျက်စိချုပ်လျက်ရှိ၍ကိုယ်တော်ဖြစ်သည်ကိုမသိကြကိုယ်တော်ကလည်းသင်တို့သည်ခရီးသွားလျက်အချင်းချင်းဆွေးနွေးသောစကားကအဘယ်သို့သောစကားနှင့်အဘယ်ကြောင့်မျက်နှာညှို့ငယ်ကြသနည်းဟုမေးတော်မူလျင်သူတို့တွင်ကလောဖအမည်ရှိသောသူကတင်သည်ယေရုရှလင်မြို့၌ဧည့်သည်ဖြစ်လျက်သာယခုခါထိုမြို့၌ဖြစ်ခဲ့ပြီးသောအကြောင်းအရာတို့ကိုမသိသလောဟုပြောဆို၏အငယ်19မှ24ကိုရောကလည်းအဘယ်အကြောင်းအရာနည်းဟုမေးတော်မူလျင်ထိုသူတို့ကနာဇရက်မြို့သားယေရှု၏အကြောင်းအရာပေသည်ထိုသူသည်ဘုရားသခင်ရှေ့လူအပေါင်းတို့ရှေ့မှနုတ်တတိလက်တတိနှင့်ပြည့်စုံသောပရောဖက်ဖြစ်၏ထိုသူကိုယေပရဟိအကြီးနှင့်ငါတို့မင်းများသည်အသေးသက်ချင်းကိုခံစေခြင်းငှာအနှံ့၍လက်ဝါးကတိုင်မှကွံ့မြက်ကြပြီ
ထိုသူသည်ဣသရေလအမျိုးကိုရွေးနှုတ်အံ့သောသူဖြစ်သည်ဟုငါတို့သည်အထက်ကမျှော်လင့်ကြပြီးထိုမြမကဤအကြောင်းအရာဖြစ်၍ယခု၃ရက်ရှိပြီးငါတို့ဤအပေါင်းဖော်မိမအချို့တို့သည်လည်းတင်းကျိုင်းတော်သို့စောစောသွား၍အလောင်းတော်ကိုမတွေ့လျင်သခင်ယေရှုသည်အသက်ရှင်တော်မူသည်ဟုပြောသောကောင်းကင်တမန်ထင်ရှားရာယူပါယွန်ကိုမိမိတို့မြင်ကြောင်းကိုပြန်လာ၍ပြောဆိုသည်ဖြင့်ငါတို့သည်မိမောတွေ့ခြင်းရှိကြ၏ထိုအခါငါတို့တွင်အချို့သောသူတို့သည်တင်းကျိုင်းတော်သို့သွား၍မိမာတို့ပြောဆိုသည့်အတိုင်းတွေ့တော်လဲကိုရော့ကိုမမြင်ရကြဟုပြောဆိုကြ၏အငယ်၂၅မှ၃၂ကိုရော့ကလည်းပရောဖက်ဟောပြောသောစကားများကိုယုံနိုင်အောင်ဉာဏ်မရှိစိတ်ခိုင်မာသောသူတို့ခရစ်တော်သည်ဤသို့ပင်အသေးခံ၍မိမိဘုံစည်းစိမ်တော်ကိုဝင်စားရမည်မဟုတ်လောဟုမိန်တော်မူ၏ထိုအခါမောရှေ၏ကျမ်းစာမှစ၍ပရောဖက်တို့၏ကျမ်းစာများ၌ကိုရော့ကိုရည်မှတ်၍ရေးထားသမျှသောကျမ်းစာချက်အ ਨੇ ကိုရှင်းလင်းစွာဖော်ပြတော်မူ၏ထိုတပည့်တော်တို့သည်သွားသောယွာနီးသို့ရောက်သောအခါကိုရော့သည်ထိုယွာကိုလွန်၍တွမ်းအံ့သောအချင်းအရာကိုပြတော်မူလျှင်ထိုသူတို့ကအကျွန်ုပ်တို့နှင့်အတူဝင်၍နေပါညာဥယံအချိန်ရှိပြီမိုးလေချုပ်ပါပြီဟု၍ကိုရော့ကိုကြက်ကြက်တွေးဆောင်ကြ၏ထိုကြောင့်သူတို့နှင့်အတူနေခြင်းငှာဝင်တော်မူ၏စပွဲ၌သူတို့နှင့်အတူလျှောင်းတော်မူစဉ်မုန်ကိုယူ၍ဂျေဇုတော်ကိုချီးမွမ်းပြီးမှမုန်ကိုဖဲ့၍သူတို့အားပေးတော်မူသည်တွင်သူတို့မျက်စိပွင့်လင်း၍ကိုရော့ဖြစ်သည်ကိုသိကြ၏ထိုအခါကိုရော့သည်ကြွယ်တော်မူ၏တပည့်တော်တို့ကလည်းလန်ခီ၌ငါတို့နှင့်ဟောပြော၍ကျမ်းစာအ ਨੇ ကိုဖွင့်ပြတော်မူသောအခါငါတို့စိတ်နှလုံးသည်ယုတ်ဖိတ်မတက်ဖြစ်သည်မဟုတ်လောဟုအချင်းချင်းပြောဆိုကြ၏အငယ်33မှ35ထိုတပည့်တော်နှစ်ယောက်တို့သည်ချက်ချင်းထ၍ယေရုရှလင်မြို့သို့ပြန်ပြီးမှတကြိတ်တပါးသောသူတို့သည်အပေါင်းဖော်တို့နှင့်အတူစုဝေးလျက်ရှိသည်ကိုတွေ့ကြ၏စုဝေးသောသူတို့ကလည်းသခင်ဖျားသည့်အမှန်ထမ်းမြောက်တော်မူပြီးရှိမုံအားကိုကိုပြတော်မူပြီးဟုပြောဆိုလျင်ထိုတပည့်တော်နှစ်ယောက်တို့သည်လမ်း၌ဖြစ်သောအကြောင်းအရာကို၎င်းမုံကိုဖဲ့စဉ်တွင်ထင်ရှားတော်မူကြောင်းကို၎င်းပြန်ကြားကြ၏အငယ်36မှ43ထိုတို့အချင်းချင်းပြောဆိုသောအခါယေရှုသည်သူတို့အလယ်၌ရပ်တော်မူလျင်သင်တို့အားညီတချင်းဖြစ်စေသည်ဟုမိန်တော်မူ၏တပည့်တော်တို့သည်တဆေကိုမြင်သည်ဟုစိတ်ထင်နှင့်ထိတ်လန့်ကြောက်ရွံ့ခြင်းသို့ရောက်ကြ၏ကိုရော့ကလည်းအဘယ်ကြောင့်တုန်လှုပ်ခြင်းရှိကြသနည်းအဘယ်ကြောင့်အထူးထူးအထွေထွေသောစိတ်ရှိကြသနည်းငါလက်ကိုကြည့်ကြလော့ငါခြေကိုလည်းကြည့်ကြလော့ငါကိုယ်ပင်ဖြစ်၏ငါကိုကြည့်ရှုစမ်းသပ်ကြလော့ငါသည်တင်တို့မြင်သည့်အတိုင်းအယူအဆနှင့်ပြည့်စုံ၏တဆေမြည်သည်ကားဤကဲ့သို့မပြည့်စုံဟုမိန်တော်မူလျက်လက်တော်ခြေတော်တို့ကိုတပည့်တော်တို့အားပြတော်မူ၏ထိုသူတို့သည်အံ့ဩ၍ဝမ်းမြောက်သောအားဖြင့်မယုံနိုင်ဘဲနေသေးသောအခါသင်တို့၌စားစရာတစ်စုံတစ်ခုရှိသလောဟုမေးတော်မူလျင်ငါခင်တပိုင်းနှင့်ပြားလက်ဖို့တို့ကိုကပ်ပေးကြ၏ကိုတော်သည်ယူ၍သူတို့ရှေ့မှစားတော်မူ၏အငယ်54မှ56တပံမိန်တော်မူသည်ကားမောရှေ၏ပညာတိကျမ်းစာ၌၎င်းပရောဖက်တို့၏ကျမ်းစာ၌၎င်းစာလံကျမ်းစာ၌၎င်းငါကိုရည်မှတ်၍ရေးထားသမျှသောအချက်တို့သည်ပြည့်စုံရမည်ဟုငါသည်တင်တို့နှင့်အတူရှိစဉ်အခါတင်တို့အားဟောပြောသောအကြောင်းအရာတို့ကဤအကြောင်းအရာဘေးသည်ဟုမိန့်တော်မူ၏ထိုအခါကျမ်းစာကိုနားလည်စေခြင်းကတပည့်တော်တို့၏ဉာဏ်ကိုဖွင့်တော်မူလျင်ဤတို့ကျမ်းစာလာ၏ဤတို့ခရစ်တော်သည်အသေးခံ၍သုံးရမြောက်သောနေ့၌တည်ခြင်းမှထမြောက်ရမည်ခရစ်တော်၏အခွင့်အာဖြင့်နောင်တတရားနှင့်အပြစ်လွတ်ခြင်းတရားကိုယေရုရှလင်မြို့မှစသောလူမျိုးတကာတို့အားဟောပြောရမည်သင်တို့သည်လည်းဤအကြောင်းအရာတို့၏တတ်သိဖြစ်ကြ၏ငါခမည်းတော်၏ဂတိရှိသည့်အတိုင်းသင်တို့၌ငါပြုဥ်မည်တို့ဖြစ်၍သင်တို့သည်ကောင်းကင်ကတကိုးကိုမခံမီတိုင်အောင်ယေရုရှလင်မြို့၌နေကြဦးလောဟုမိန့်တော်မူ၏။အငယ်50မှ53ထိုနောက်တပည့်တော်တို့ကိုယေရုရှလင်မြို့ပြင်ဘေသနိယွာတိုင်အောင်ဆောင်းသွားတော်မူပြီးမှလက်တော်ကိုချီ၍က
ောင်းချီးပေးတော်မူ၏။ထိုသို့ကောင်းချီးပေးတော်မူစဉ်တွင်တပည့်တော်တို့နှင့်ခွာ၍ကောင်းကင်ဘုံသို့ဆောင်ယူခြင်းကိုခံတော်မူ၏။တပည့်တော်တို့သည်ကိုရော့ကိုပြောက်ဖို့ကိုးကွယ်ပြီးမှအလွန်ဝမ်းမြောက်ဝမ်းသာခြင်းနှင့်ယေရုရှလင်မြို့သို့ပြန်သွားကြ၏။ဘုရားသခင်ကိုအံ့ဩချီးမွမ်းလျက်ဗိမာန်တော်သို့ရောက်မြဲရောက်ကြ၏။ရှင်လုကာခရစ်ဝင်ပြီ၏။ဖျော